၂၉၆၅ခုကောဇာနှစ်၁၃၈၃ခုတဇောင်းမုံလာပြင်းညစ गाई မြုတ်ရွှေမုံရကွတ်တစ္ဆာရွှေစည်းချောင်းတဲတွဲမှာဘုံဘုံတို့ဓမ္မဒါနလူရှင်များဖြစ်ကြတယ်။အနန္တအန္တာငါးပါးဥဒိတ်ထားပြီးတော့တခါကြီးဥထွန်ထွန်ဦးဓမ္မကြီးတဝန်းဝဲမြတ်လက်ကီဆဲဝဲ ဒါဖေးဆိုင်များမိသားစုတို့ကဘုံတို့ရံကုန်23မိုင်းတစ္ဆာရွှေစီတောစကံရိဒ္ဓတာအတွက်မြေနှေက္ကစာပါဝင်လှူဒန်းခြင်းရည်သစ္စာအလှမင်္ဂလာအထိမ်မဖြစ်ဖြစ်ဓမ္မဒါနဓမ္မပူဇာတရားအလှများပေးလှူကြတယ်ပေါ့နော်အဲ့တော့ဘုံတို့ဒီကနေ့ လို့ရှင်များနဲ့တော့လိုင်းမောင်ကနေတရားဒေသနာများ나ယူကြီးညူနေကြတဲ့ပုံကိုတဏာကြီးလအချိန်ယူပြီးတော့တရားဒေသနာများဟောပါအဲ့တော့ဒီကနေ့မမတို့ပြောဖို့စဉ်းစားထားတဲ့တရားကထွက်ခွာသွားမိသူများအတွဲလို့တရားကောင်းစဉ်လေးပေးထားဗာလို့ဒီကောင်းစဉ်လေးပေးရတာုံဆိုတော့ ကိုဓမ္မဒါနအလှူရှင်ဖြစ်တဲ့မဝင်းရဒီတရားလေးကိုဟောဖို့တောင်းမှန်လို့ကိုတော့ကခမုန်းတို့ကျန်ရစ်သူများအတွဲဆိုပြီးတော့တရားလေးဒီဘူဟောတာလားစာအုပ်လေးထုတ်တယ်အဲ့ဒီစာအုပ်လေးပဲသူတို့လှူထားတာပေါ့နော်ဒီမလေးလေးတိုင်းနေရရွာတရွာတက္ကရာတယောက်သူ့ရဲ့ဒါကလေး73နှစ်သားလေး ရှင်နဲ့သေးတာအဲ့ဒါဘုံဘုံကြီးရောက်လာပြီးတော့သူ့ရဲ့ရှင်မှာတောက်လောင်နေတဲ့သောကပိဋိတွေဘာမီးကိုတတ်နိုင်သည်မ क्या ငိမ့်သက်ပေးဖို့ဘုံဘုံတို့ရှောက်လို့အဲ့ဒီတော့ကသူ့ကိုတည်ဆုံးသွားတဲ့ပုံကူလေးနဲ့ပတ်သက်ပြီးတော့ကြံရဲကြတဲ့လူတွေဘလို့နှလုံးသွင်းမလဲဘလို့စဉ်းစားဆင်ခြင်မလဲဆိုတာလေးတွေကို စေကူထဲမှာပေါ်လာလေးတွေကိုသူ့ကိုပြောပြတယ်အဲ့ဒါလေးကို तू ကအသင်ဖန်းတာတော့နောက်တော့အဲ့ဒါလေးကစာအုပ်ကလေးဖြစ်လာတယ်ပေါ့နော်အဲ့ဒီစာအုပ်လေးကိုလည်းပဲအခု legacy 7မိသားစုတွေကပဲလူတိုင်းညာတယ်ပေါ့အဲ့ဒီစာအုပ်လေးကိုကြည့်ပြီးတော့ကျင့်ဤသူတွေနှလုံးသွင်းစင်သားစင်ကျင်ဖို့တရားထက်ထွက်ခွာသွားမဲ့သူတွေနှလုံးသွင်းစင်ကျင်ဖို့တရားကပို့ပြီးတော့ လို <laughs> ့အပ်ပါတယ်ပို့ပြီးတော့အရေးကြီးပါတယ်ဒါကြောင့်အဲ့ဒီတရားလေးတစ်ပုဒ်လေဟောပါလို့လွန်ခဲ့တဲ့နှစ်နှစ်လောက်ကဇာတ်ပြီးတော့သူတို့အဲ့ဒါကိုရှောက်ထားတာရှိတယ်။အဲ့ဒါအခုဒီလာမည့်နေ့မှာတရားပွဲလေးလုပ်တော့ဒီတရားလေးကိုဟောပေးပါလို့တောင်းပန်တဲ့အတွက်ကြောင့်ဘုံဘုံထွက်ခွာသွားမဲ့သူတွေနဲ့ပတ်သက်ပြီးတော့ချုပ်ငင်ပြီးတော့ပြင်ဆင်ထားနိုင်မှု တရားစကားလေးတွေအစီအစဉ်ချတာရှိတယ်เนาะအဲ့ဒါလေးကိုဒီကနေ့ညနာယူကြิญညကြီးကြမင်းပေါ့ထွက်ခွာသွားမိသူများအတော့တဲ့တတ္တဝါတွေဆိုတာတကယ်ကဘဝခရီးကိုရှောင်လန်းနေရတယ်ခရီးတွေကြီးပဲเนาะဒီဘဝပြီးတော့ဟာရှောင်လန်းနေရတယ်တန်တရာနဲ့ကြီးပြီးတော့ကြီးမယ်ဆိုရင်ပေါ့ ဒီတဘောဝားတဲမှာကြည့်မယ်ဆိုရင်တော့တစ်ချိန်ပြီးတစ်ချိန်လည်းပဲလျှောက်လမ်းနေကြရတယ်တန်တ္တိပိတနစ်တလာပိတလာတရပိတရတစ်ချိန်ပြီးတစ်ချိန်ဒီဘောဝားတဲမှာဘောဝခကြီးကိုဘုံဘုံတို့လျှောက်လမ်းနေကြရတယ်တဘောဝပြီးပြီးဆိုတော့လည်းပဲနောက်တဘောဝကံအားလေဟောဆိုတာဆက်လက်ပြီးတော့လျှောက်လမ်းညားရတယ်ဒါကြောင့်ရဲဆောဘုရားက အင်္ဂုလိမာလာကိုခြေချွတ်တဲ့နေရာမှာအင်္ဂုလိမာလာကမြတ်စွာဘုရားကိုတတ်ဖို့လိုက်တာတီးရနော်အဲ့တော့မြတ်စွာဘုရားကတဘောပြားရိဟံနဲ့ရှင်းရနေဒီတိုင်းလေးနေတာပဲဒါပေမဲ့အင်္ဂုလိမာလာလိုက်လို့မမီတလားဆိုတော့မမီဘူးအဲ့ဒါနဲ့ယဟန်းကြီးယက်ပါယက်ပါဆိုတော့မြတ်စွာဘုရားကပြောတော့ငါယက်နေတယ်မင်းကမယက်တာဒီစကားလေးလူတိုင်းကြားဦးတယ်နော်ဒါကပြောတာတော့ ရက်စွာဘုရားကတော့ဘဝရဲ့အကြောင်းကိုပြည့်ပြည့်စုံစုံတည်တော်မူမြင်တော်မူတဲ့အတွက်ကြောင့်ဘဝရဲ့ပုံမှာတွေ့တာမဲမောတယ်တဏှာလိုဘဝကင်းစင်တော်မူတဲ့အတွက်ကြောင့်ဘဝထပ်ပြီးတော့ဖြစ်စရာအကြောင်းရှိတော့ဘူးဘဝခရီးရရက်ဆိုင်သွားပြီနော်အင်္ဂုလိမာလာကတော့ဘဝခရီးကိုနော်အကုသိုလ်အမှုတွေကိုပြူရင်းနဲ့ဆက်ပြီးတော့ရှောက်နေတယ်ဆိုတာကိုရည်ရွယ်ပြီးတော့မြတ်စွာဘုရားကငါယက်နေတယ်မင်းသာမရတတ်ဘူးလို့ပြောတယ်ဟုတ်လား အဲ့ဒါဘုံမတို့တွေကဘဝရဲ့အကြောင်းကိုမှန်မှန်ကန်ကန်မသိသေးသမျှဘဝရဲ့ပုံမှာတွေ့တာမှုဆက်လက်မှုမှမောမှုမကင်းကြဘူးအဲ့ဒီဘဝတဏ္ဍာမကင်းလေသေးသမျှဘဝတွေကတဘဝပြီးတဘဝခရီးဆက်ကြရမှာနော်ခုဘုံမတို့လူဘဝကိုရောက်နေတယ်ဆိုတာဒါဇေယျပုံမှာခိတ္တခဏလာပြီးတော့ပြန်ခုနေကြတဲ့လူချင်းချင်းတွေ့နေကြတဲ့သဘောပဲ ဟုတ်လားခရီးပန်းလိုပဲဖြစ်စေမိုးရွာလိုပဲဖြစ်စေဇယဘုံဝင်ပြီးတော့နားကြကိုအကြောင်းတရားနဲ့ဘယ်ကလာတယ်လဲဆိုတဲ့လာရအယက်ဒီတာမတူသလိုဘယ်ကိုသွားမလဲဆိုတဲ့လာရအယက်ဒီတာလည်းမတူကြဘူးပေါ့နော်အတီးစီလာရမတူသလိုလာရမတူဘူးဒါပေမဲ့အခုလောလောဆယ်တော့အခိုက်အတန့်ဇယဘုံမှာတွေ့နေကြတယ်ကြုံနေကြတယ်ဆုံနေကြတယ်ဘယ်အချိန်မှဘယ်သူကဘယ်လိုပုံစံနဲ့ထွက်ခွာသွားမလဲဆိုတာတော့ဘယ်သူမှ မတိနိုင်ဟုတ်လားတေချာတာကတော့ဒီစရပုံပါဒီခྱི་သေးတွေហាဒီဧည့်သေးတွေហាအမြဲတမ်းကြီးနေမနေဘူးဆိုတာတော့တေချာတဲ့ပေါ့အခုဒီတရားကိုဟောဖို့တောင်းပါနဲ့မဝင်ဟိုဒီနေ့ကဘုန်းဘုန်းကပြောတာရှိတယ် तू ကကင်စာယောဂါဖြစ်နေတာ오ကင်စာယောဂါဖြစ်နေတယ်ဆိုတော့ကင်စာဆိုတာနံပါတ်ကြားရတာနဲ့တောင်လူသားတွေဂျောက်ကြတယ်ဟုတ်လား တူ young ကဖြစ်တယ်ဆိုတော့သူ့ကိုလာလာပြီးတော့လူမမာမေးတဲ့လူတွေရှိတယ်အာပေးတဲ့လူတွေရှိတယ်စိတ်ဝင်စားတဲ့အကောင့်လာသူ့ကိုလူမမာလာမေးတဲ့ကျမကြီးကောက်ပါတယ်လို့ပြောရတယ်အာပေးတယ်လို့ပြောရတဲ့လူတွေအဲ့တော့သူ့ယဉ်တည်တည်တော့တာတယ်ခုသူကင်းဆာဝေဒနာဖြစ်ပြီးမှာ15ယောက်လောက်တောင်ရှိပြီဟာစဉ်းစားကြည့်နော်ရုတ်တရက်သူ့ကိုလူမမာလာမေးတဲ့လူတွေက သူ့ရင်သေးလိုက်မဲလို့တော့သူတို့ဘယ်လိုမှထင်မှာမဟုတ်ဘူးเนาะတပွားခྱི་ကိုသွားတဲ့နေရာမှာဘယ်သူကဒီနေရာနေအရင်ထွက်ောက်သွားမလဲဆိုတာဘယ်သူမှမသိနိုင်ဘူး뭐တေးချင်းတရားဆိုတာထွက်ချင်းတီတီကြာကြရေရရာမသိနိုင်တဲ့ခྱི་တစ်ခုပေါ့ဟုတ်လားအပုรงဆိုတော့လူသားတွေရဲ့ခန္ဓာကိုယ်ဆိုတာကအเจ้าတရားမျိုးစုံ ਨੇ เนาะတိဆောက်တာ ကံစင်ဦးတို့အာရကြောင့်တရားမျိုးစုံဒါဘလို့ចောင်းတရားတွေကုန်တဲ့ချိန်မှာဒီဘဝเนาะဖြစ်ပေါ်နေတဲ့အနေဒါရက်ဆိုင်သွားမလဲဆိုတာဘယ်သူမှမသိနိုင်။ဟောဒါရမတို့ဖုံဖုံတို့ရဲ့ခန္ဓာကိုယ်ထဲမှာယောဂါလက္ခဏာမပြဘဲနဲ့เนาะတစ်ချိန်မှာကိုယ့်ကိုယ်เนาะစွစွဝဝနှိပ်စက်မဲ့ယောဂါတွေဖြစ်မနေနိုင်ဘူးလို့အစူမမပြောနိုင်ဘူးပေါ့เนาะတချို့ယောဂါတွေကလက္ခဏာမပြဘဲနဲ့အတွင်းမှာတိတ်တိတ်ပုံ တီးဆောင်နေကြတာတွေလဲရှိတာအိုးဒါကြောင့်တချို့ကြောက်ကလက်ခဏပြလို့ဆေးဆဲလိုက်ပြီးဆိုရင်မရတော့ဘူးလွန်သွားပြီဆိုတာမျိုးတွေးကြရတာဟုတ်လားဒါကြောင့်အเจ้าတရားတွေကိုအစုံမတိနိုင်တဲ့အတွက်ကြောင့်ဘွားအမဘယ်ွေးဘယ်မြတ်ကြာအောင်ဘဘွန်းတို့နေရမလဲဆိုတာဘယ်သူမှမတိနိုင်အင်းဒီနေရာမှာနားလေထားသိဂျင်တာလေးတခုလူဘွားအမကျဲမာချင်းမကျဲမာချင်းဆိုတာရယ်အသက်ရှည်ချင်းတူချင်းဆိုတာရယ် ကံတရားတွေကမတူဒကံစီပေါ့เนาะကျမကြီးမကောင်းတိုင်းလေအသက်တူလိမ့်မယ်လို့ပြောလို့မရကျမကြီးကောင်းတိုင်းလေအသက်ရှည်လိမ့်မယ်လို့ပြောလို့မရเนาะတချို့ကျမကြီးမကောင်း ਵੇਂ နဲ့ပိမ့်ပိမ့်လေးလေးနဲ့မတည်နိုင်မှုအသက်ကတော့တတန်းစီနေသွားတာပဲเนาะစဉ်းစားကြည့်နော်ဒါကျမကြီးဖောက်ပြန်မဲ့ကံပဲပါလာတာအသက်တူမဲ့ကံမပါဘူးပေါ့ ဖြစ်လေရဘွားသူများကိုနှိပ်စက်ခဲ့တယ်ညှင်းစေခဲ့တယ်ဒါပေမဲ့သူများကိုအသေးသက်ခဲ့တဲ့ကံတော့သူအလွန်နေခဲ့တယ်ဆိုတဲ့ဘောပေါ့ဟုတ်လားတချို့ကြတော့ကျဲမကြီးကအလွန်ကောင်းတယ်ဘာဖြစ်တယ်လို့မှမရှိဘူးဒါပေမဲ့ရုပ်တရက်ပြုတ်ခနဲဖြစ်ခနဲပြျက်စီးသွားတာတေဆုံသွားတာတွေမရှိဘူးလားရှိတယ်ကျဲမကြီးတော့ကောင်းရင်သို့တော့အသက်ရှိတဲ့ကံပါမလာဘူးသူများကိုနှိပ်စက်ညှင်းစေခဲ့တာတော့တိတ်မရှိဘူးဒါပေမဲ့အသေးသက်ခဲ့တဲ့ကံလေသူများစွာပြုတ်ခဲ့တယ်ဆိုတဲ့ဘောပေါ့ ဟုတ်လားဒါကြောင့်ဘောကခကြီးကိုဖုံဖုံတို့ဟာဘယ်အချိန်မှအပြီးထွက်ခွာသွားကြရမလဲဆိုတာဇူးမှမသိနိုင်တကယ်စဉ်းစားကြည့်မယ်ဆိုရင်တေချင်းတရားဆိုတာเนาะမသေးကြခြင်းတွေအများကြီးချံရံထားတဲ့တေချာခြင်းသဘောပဲအင်းဒီစကားလေးကိုသေချာနားထောင်ကြည့်နော်မသေးကြမှုတွေများစွာချံရံထားတဲ့တေချာနေတဲ့သဘောဒါပါ고ဆိုလိုတာတော့ ဘဲချင်းသေးမယ်ဆိုတာကဘာလို့မှမတိနိုင်ဘူးမသေးကြဘူးမကြည့်ရအောင်သို့တော်သေးရမယ်ဆိုတာကတော့တည်ကြဗဲနေရာမှာတည်ရမယ်ေဆိုတာမသေးကြဘူးဒါပေမဲ့တည်ရမယ်ဆိုတာကတော့တည်ကြတယ်ဘာယောဂာနဲ့တည်ရမယ်ေဆိုတာမသေးရဘူးဒါပေမဲ့တည်ရမယ်ဆိုတာကတော့တည်ကြတယ်ဒါကြောင့်မလို့လူငယ်တွေလည်းပဲဒါစဉ်းစားเสียอะအလွန်ကောက်နေပါတော့ငယ်ငယ်ရွယ်နဲ့မသေးနိုင်ဘူးလို့ဘဝကအဲ့လိုအာမခံချက်မျိုးရှိသလားမရှိပါဘူး နဒတိယများလို့ပဲတိမိပြီးဆိုတာ ਨੇ အချိန်မီရွေကြွေနိုင်တဲ့အနေထားရှိတယ်။နော်တတိယပဲအချိန်မှကြွေနိုင်မှုလို့သူ့မှာအာမခံချက်မရှိဘူး။ရေဘူးရသဘောတော့ဒါမှဲ့မှပဲကြွေတာပေါ့။သို့တော်လည်းပဲမှမဲ့ခင်မှာအမျိုးမျိုးသောအကြောင်းကြောင့်ကြွေကြတဲ့တတိယတွေအများကြီးရှိတာပဲလေ။အဲ့လိုလိုပဲမြေအိုးတွေအိုးဖြစ်ပါပြီဆိုတဲ့ချိန်ကစပြီးတော့ကွဲနိုင်ကြအချိန်တိုင်းရှိနေတယ်။ဟုတ်လား ဘာအမအကံကြံမှာမရှိဘူး။ဒါကြောင့်မို့လို့ဘဝရဲ့သဘောကိုဘုံဘုံတို့တို့ရရာနော်ရိုးရိုးရှင်းရှင်းနဲ့မှန်မှန်ကန်ကန်အဓိကကျတဲ့အပိုင်းမှာတိထားဖို့နားလည်ထားဖို့လိုတယ်။ဘဝဆိုတာတကယ်တမ်းကပျက်စီးခြင်းနဲ့ပျက်စီးခြင်းတွေကိုတွဲနေတဲ့သဘောမြ။နော်ပျက်စီးခြင်းနဲ့ပျက်စီးခြင်းတွေကိုတွဲနေတာ။ပျက်စီးခြင်းနဲ့ဆိုတာကအနိစ္စသဘောကိုရည်ွယ်တာ။နော်တစ်ချိန်ပြီးတစ်ချိန်တစ်ခဏပြီးတစ်ခဏ တဲ့သဘောပြီးတဲ့သဘောဖြစ်ပေါ်ပြီးတော့မရှိတော့တဲ့သဘောဒါပျက်စီးရင်းနဲ့ဆိုတာအနိစာသဘောပြောတာဟုတ်လားစောတော် वा ဖြစ်ခဲ့တာအခုမရှိတော့ဟုတ်လားခုဖြစ်နေတာအခုထပ်ပြီးတော့မရှိတော့ပြန်မှုအဲ့ဒါလို့ဒယ်လက်ဇက်အတိတ်အတိတ်ထပ်ထပ်ဖြစ်ပြီးတော့ဖြစ်လာတိုင်းဖြစ်လာတိုင်းလဲပဲပျောက်ကွယ်သွားနိုင်တဲ့သဘောကိုဒါပျက်စီးရင်းနဲ့လို့ပြောတာအနိစာเนาะပျက်စီးခြင်းဇီသို့သွားတယ်ဆိုတာပျက်စီးခြင်းဇီသို့ဆိုတာမရဏသဘောကိုညွှန်းရတာသဘောအပြိပြရတဲ့သဘောเนาะ ဒပမလို့ရဘဝဆိုတာအတိပဲဖွင့်မယ်ဆိုလို့ရှိရင်ပါးរីဘလိုဖြစ်တယ်ဘယ်ပြောပြောဘလိုပဲထင်းနေနေတကယ်တမ်းကတော့ပျက်စီးရင်းနဲ့ပျက်စီးခြင်းစီကိုတွားနေတဲ့သဘောပဲအဲ့ဒီသဘောကိုဘယ်လိုမှမတားဆီးနိုင်ဘေရာနေမှာလဲဘယ်ဒီသဘာဝကြီးမဖြစ်အောင်မကာကွယ်နိုင်ဘူးဟုတ်လားတစ်ချိန်ကြာရင်ဘာဖြစ်ကြမှာတော့ပျက်စီးရမှာအဲ့ဒါတူတူတယောက်တစ်ဖြစ်နေတဲ့ကိစ္စလည်းမဟုတ်ဘယ်လောကလုံးဒါဒီတိုင်းပဲဖြစ်နေတာဘဝရဲ့ အမှန်တရားပေါ့နော်အဲ့ဒါကိုဘုန်းဘုန်းတို့နားလည်ပြီးတော့အဲ့ဒါလိုအမှန်တရားဖြစ်တဲ့ဘလို့မှရှောင်လွဲလို့မရတယ်เนาะထွက်ခွာခြင်းတဘာဝတေဆုံးခြင်းတဘာဝတွေးလာကြုံလာပြီဆိုလို့ရှိရင်အဆင်ပြေပြေရင်ဆိုင်နိုင်မှာမလားဆိုတဲ့မေကုံးနဲ့ကိုကိုကိုချိန်ဖတ်များစွာမေကုံးထုတ်တဲ့ဟုတ်လားအဲ့ဒီမေကုံးဟာဘဝမှာကြောက်စရာအကောင်းဆုံးမေကုံးဖြစ်မှာလို့ဥရင်ထင်တာเนาะတေဆုံးခြင်းနဲ့တွေးလာရင်ငါကြီးကြီးလင်းလင်းချမ်းချမ်းသားသား မတော့မလုရင်းဆိုင်နိုင်တဲ့အစွမ်းတတ္တိငါမှရှိပြီလားဆိုတဲ့မေကောတဘွားကမှကြောက်ကြရအောင်ဆုံးမေကောပဲဒီမေကွန်းကိုပြပြလေလေမပြေနိုင်ဘူးဆိုရင်ဒုက္ခအကြီးအကျယ်ဆက်ပြီးတော့များသွားကြအောင်ရှိနော်ဘဝလိုတော့တေးချင်းတရားကအကြီးမားဆုံးအပြောင်းလဲပဲဘဝမှာဟုတ်လားဆိုကြပါစို့လူတယောက်တေးသွားတယ်တလိဆန်ဖြစ်သွားတယ်၊ကွေဖြစ်သွားတယ်၊နွားဖြစ်သွားတယ်လူစင်စစ်ကနဲ့ကွေဘဝနွားဘဝရောက်သွားတယ် တားတဲ့ကြီးမာတဲ့အပြောင်းလဲ၊เบရှာတွေ့နိုင်မလို့စဉ်းစားကြည့်။ပြောင်းလဲမှုအကြီးကြီးเนาะ။အဲ့ဒါရှင်မဆိုင်နိုင်မဲနဲ့မြန်ဒေသွွားမယ်။ရှင်မဆိုင်နိုင်မဲနဲ့ဒေတဲ့ဆိုတာက။เนาะဒေခြင်းတရားကိုလက်မခံနိုင်မဲနဲ့။ဟုတ်လား။ကြောင်ရုံထိတ်လန့်တုံလုံးလိုပဲဖြစ်ဖြစ်မကြည်မနဲ့ဖြစ်ပြီးတော့ပဲဖြစ်ဖြစ်ဒါမှမဟုတ်เนาะဘဝခန္ဓာနဲ့ပတ်ဝန်းကျင်အနေအထားတွေအပေါ်မှာเนาะမပြတ်မသားနဲ့ငက်ွက်တွတားမှုမกินနဲ့မกินပဲနဲ့ပဲဖြစ်ဖြစ် မပြေမလည်နဲ့မြန်းသေးသွားမယ်ရှင်လို့ရှိရင်တော့ဒါအဆုံးရှုံကြီးဆုံးရှုံးရလိမ့်မယ်ဘဝမှာအကြီးမားဆုံးအရှုံးလို့တော့ဆိုနိုင်တယ်ဘယ်ရှုံးမှတည်ရှုံးတော့မကြည်ဘူးဘာလို့လို့တော့ရှင်းမဆိုင်နိုင်ဘူးဆိုရင်အသေးဆုံးပါပဲအသေးဆုံးလို့ရှိရင်ဘဝဆိုးပဲရဗဝဆိုးရတာတော့ရှုံးတာပဲရှိမှာလို့ဘဝဆိုးရတာတော့ကြီးမားတဲ့ဆိုးဝါးတဲ့အပြောင်းအလဲပဲမှာရှိမှာလို့အဲ့ဒါကိုဘုံဘုံတို့စဉ်းစားရ ဒေဂျင်တရားရေးကြီးပုံဆိုတာအဲ့ဒီတစ်ချက်ကိုပိုင်းပိုင်းနေနေသဘောပေါက်ရယ်လက်ခံနိုင်မှာပေါ့เนาะပေါ့လို့တော့ရေမဆိုင်နိုင်ရင်အသေးဆိုးမြဲအသေးဆိုးရင်ဘဝဆိုးပဲညအပေလေးဘာရောက်သွားပြီဆိုလို့ရှိရင်ပြန်လေလွတ်မြောက်ဖို့အလွန်မှခက်ခဲတဲ့သဘာဝဆိုတာလည်းပဲလူတိုင်းသဘောပေါက်ကြတယ်ဟုတ်လားစဉ်းစားကြည့်เนาะနိုင်ငံသားလောကเนาะအညာမညာခန္ဓာန်တိအကုသိုလ်စိတ်တွေနဲ့ပဲအချိန်များစွာကုန်နေတဲ့ဘဝမျိုးအပေလေးပုံဆိုတာဟုတ်လား ဒါကြောင့်ပြန်လဲလွတ်မြောက်ဖို့ဆိုတာအလွန်တရာမှကြာမြင့်တဲ့ကာလကိုဖြတ်သန်းရလိမ့်မယ်เนาะဒါကြောင့်မလို့ဘုံဘုံတို့တွေကเนาะဒီပစ္စည်းချင်းသဘောတရားတည်ခြင်းသဘောတရားကိုရှင်းပြပြချင်းဆိုင်နိုင်ပြီလားဆိုတဲ့မေးခွန်းဟာเนาะအလွန်အရေးပါတဲ့မေးခွန်း။ဒီမေးခွန်းကိုပြပြလဲလဲဘုံဘုံတို့ဖြေနိုင်မှုအတော့ချုပ်တင်ပြင်ဆင်မှုဆိုတာမဖြစ်မနေလိုကြရမယ်။ဘာလို့လဲတော့ဒါအသေးကြောက်တွေးမဲ့ကိစ္စဖြစ်နေလို့။အသေးကြောက်တွေးမှာလည်းတည်ရာတယ် အခုလောလောဆယ်အနေထားမှာလဲပဲညာနှုံးကြီးအမကံကျဲရှိရှိပြေလျောင်းဖြည့်ရှင်းနိုင်ပါ रे ဆိုတော့အနေအထားမျိုးကိုမရောက်သေးတာလဲသိကြတယ်ဟုတ်တယ်မဟုတ်လားဒါကြောင့်ဘုန်းဘုန်းတို့မှာပြင်ဆင်ရမယ်ဆိုတာကအလွန်တရာမှထင်ရှားတယ်ပေါ့အဲ့ဒါကိုအကြောင်းမျိုးမျိုးကြောင့်မေ့ပြီးတော့ပြင်ဆင်မှုမရှိဘူးဆိုရင်ဒါအဆိုးဆုံးပိုင်မဲမှုတစ်ခုလို့ဆိုရမှာပဲဟုတ်တယ်မဟုတ်လားစဉ်းစားကြည့်ဘုန်းဘုန်းတို့အလွန်အေးတဲ့ဒေသကိုသွားမယ်ဆိုရင် ຫນွှေးတယ်ກောင်းກောင်းວ່າတော့ຊາຖ້າຢາมาເບ່ເລີຍໂຕຈະມາຊື້ອຫນຸເສ14 55ຫຼောက်ຍີແຄ່ລະໃຫ້ໂຫບັກກູລຸນປີລະກູອເອດດດຕດີຊີດີເຮົາຫຼາອဲ့ລູອເອດດດຕດີຫູມຽນຕວ່າຍາມເສລູຊິຫຍັງກູກໍນຸນຸຖຸຖຸພິດຊີແມ່ອຍຫມັ້ນດັມຍະພຸພຸດເດຫາຈູຕິນປີລະບໍ່ເລົ່າຖ້າມາເລີຍຊາຖ້າມາເບ່ມາພິດມະນີ້ອິດີດດຕວ່າຍາມເສຫຍັງນ တော့အစင်ပြေပြေရင်ဆိုင်နိုင်ဖို့တွေဘုံတို့တွေတွေကမဟုတ်ကြမှာတို့ချုပ်တင်ပြီးတော့ပြင်ဆင်ကြဘယ်ချိန်ပြင်ဆင်ရမလဲလို့မေးရင်အခုချိန်ကစပြီးတော့ပြင်ဆင်ရမှာပဲပြီးခဲ့ပြီးသားတွေကတော့ပြီးခဲ့ပြီးမရှိတော့တဲ့အတွက်ကြောင့်ဒါစကားတဲ့ထက်ပြောနေဖို့မလိုဘူးဗောနောအဲ့ချိန်ပြင်ဆင်ရမလဲလို့မေးရင်အခုချိန်ပြင်ဆင်ရမှာပဲဟုတ်လားတချို့ကကတ်ပြီးတော့ပြောရတာရှိတယ်နော်ဒီကနေ့စိတ်လေးအရည်ကြီးတယ် အဲ့လိုဆိုရင်ဒေကာနီးကလေးဂျာမားစိတ်ကလေးအကောင်းအောင်ကတ်ပြီးတော့လုပ်ရင်ရောမရနိုင်ဘူးလားဈေးစစ်ကြတယ်ကောနော်ဝေးဝေးဆိုတော့ဘုရားကြီးပြောတယ်ဆိုတဲ့စကားလေးတစ်ခွန်းကြားဝူတာရှိနော်ဒကာကြီးတယောက်ကအဲ့လိုဒေကာနီးကလေးဂျာမားကတ်ပြီးတော့နော်တရားအထုတ်ပြီးတော့ငင်းငင်းချင်းချင်းလေးနေရောကောင်းအောင်မမအောင်မရောက်နိုင်ဘူးလားအဆင်မပြေဘူးလားဆိုတဲ့သဘောမျိုးမေးလို့နော်ဆရာတော်ကြီးကညနေခင်းမှာထမင်းပဲချိန်စားကြတော့လို့မေးတယ်ငါးနာရီ၆နာရီလောက်စားတော့ဗျာကြီး အဲ့လိုဆိုရင်တော့သမင်းအဲ့ဒီညနေစာကိုဘယ်ချင်းချက်တုံးဆိုတော့မစားခင်တစ်နေစာနှစ်နေစာလောက်ကကြိုးချက်မှာအစဉ်ပြေမှာဦးဟုတ်လားသမင်းဘယ်ချင်းစားလဲဘယ်ချင်းချက်တယ်လဲစားတော့မဲဆိုမှချက်လို့မရဘူးမစားခင်ကကြိုးပြီးတော့ချက်ထားရတယ်အလွန်ကောင်းတဲ့ဥမာလို့ဘုံဘုံကစိတ်ထဲမှာနော်နားလဲထားတယ်နော်သမင်းစားတော့မဲဆိုမှချက်လို့မရဘူးမစားခင်ကစားကြိုးပြီးတော့ချက်ရတယ်ဟုတ်လားဒါကြောင့်မလို့ဘုံဘုံတို့တွေက မတွေ့ခင်မကြုံခင်ကစပြီးတော့ဒီအခြေအနေစိုးကိုဒီပြဿနာကိုတော့ရင်းဆိုင်နိုင်မှုဖြစ်ရှင်းနိုင်မှုစ조사ရမယ်ပေါ့နော်အဲ့လို조사တဲ့နေရာမှာလည်းတည်ချင်းတရားကအချိန်မွေးတွေ့နေတာဖြစ်တဲ့အတွက်ကြောင့်ချိန်တဲ့အချိန်လာခဲ့ကွာငါဘက်ကတော့အမြင့်တန်းအရန်တယ်မဲဆိုတဲ့အရေးအသွေးမျိုးရှိအောင်ကိုလှုပ်ထားတဲ့ပါဘူးလို့တော့အချိန်မွေးတွေ့နေတာဖြစ်လို့အบวนတို့တည်ချင်းတရားကိုစဉ်းစားဆင်ခြင်တဲ့အခါမှာနှလုံးသွင်းရတဲ့နေရာမှာ เตยะเล่มเติย่แม้บวบเอโลติยုံล่องเนไม่ปี่สงอฉิมยิဆိုတဲ့အတိပယ်ကိုထိတိမိမိနှလုံးทွ้นတက်ဖို့လိုအပ်တယ်ဟုတ်လားအฉิมยิပြศีနိုင်တယ်ဟုတ်လားတကယ်လို့ဘုံဘုံတို့อ่ะပြင်ရှင်မှုไม่ပြုဘဲเนี่ยမိติမိရော့နေมั้ยဆိုရင်အခက်မတင်လို့အဲ့ဒီเตเจ็งเตยาเนี่ยยุทธยะ쫓ลาไปဆိုရင်ဘယ်လိုဖြစ်နိုင်မလဲเนาะအလုံးမကိုအဆင်မပြေစင်တင်ရဲရဲဖြည့်ရှင်းရမှာဒုက္ခရောက်เนาะ အပွန်ကုန်တော့အရေတွေကလည်းဥမှာပြေးတာုံဆိုတော့နော်တည်ခြင်းတရားကိုကြိုတင်ပြင်ဆင်မှုမရှိဘဲနဲ့တွေ့လာကြုံလာပြီဆိုရင်ဘာနဲ့လားတဲ့တံတူလဲဆိုတော့တောက်ကူရှောင်းလှဲပြီးတော့ပြေးဖို့မဖြစ်နိုင်တဲ့နေရာအချင်းကျက်တဲမှာကိုယ့်လက်ထဲမှာလဲဘာလက်နဲ့မှမပါဘဲနဲ့အလွန်အစိတ်ပြင်းတဲ့မွေတကောင်ကိုတွေ့တယ်လို့မျိုးဖြစ်လိမ့်မယ်တဲ့အလွန်ကောင်းတဲ့ဥမှာပဲနောက်ကြောင့်ပိတ်မိနေတဲ့နေရာမျိုးမှာနောက်ပြန်လှည့်ပြီးတော့ပြေးလို့မရတဲ့အနေအထားမျိုးမှာ กล้วยแท้ๆมาเลยบาเล่นน่ะมามาบาเบ้เนี่ย widetilde ล่ะบารู้อึดอึดเนี่ยหมวยอ่ะไอ้สึกุเนี่ย widetilde จีปะเนาะบาลุกๆบาแกงอ่ะมานั่งตี้มาหมอเล็บแท้มาเล็บเนี่ยบาเลยส่วนให้แล้วแต่မျိုးปอถั่วปี้โลยาเลยส่วนให้แล้วแต่မျိုးปอโหล่ะถั่วปี้โลเลยไม่เอาเล็บเนี่ยเล็บไม่ရှိ widetilde น่ะละอึดอึดเนี่ยหมวยเอ๊ะดิโลไปบัวဆိုတာเนาะเตชินเตยอ่ะเนี่ย widetilde ลาไปส่วนถั่วปี้โลยาได้เคส่าหมอด่าจองเป็ดမိด่าอโลมาพ่อๆတို့ ဒါဘုံမတွေ့ခြင်းဘူးဆိုလို့မဖြစ်ဘူးအဲ့ဒီချိန်မှာထွက်ပြေးလို့မရဘူးဆိုရင်တော့အရေးကြီးတာလက်ထဲမှာလက်နဲ့ပါရဆိုရင်တော့ဒါအလွန်ကောင်းတဲ့အဖြစ်ထွက်နိုင်တယ်ဟုတ်လားအဲ့တော့လက်ထဲမှာလက်နဲ့ကဘာဖြစ်မလဲဘုံမတွေးမိတာတော့ဒါကုသပေါင်းမှုပေါ့နော်ကိုယ့်ရစိတ်မြင့်မြတ်တဲ့သဘောကောင်းမှုပေါ့ဟုတ်လားအဲ့ဒီကောင်းမှုဆိုတဲ့လက်နဲ့ပါမယ်ဆိုရင်တည်ခြင်းတရားဆိုတဲ့မှုရောဘုံတို့တို့ရအဆင်ပြေပြီကင်းတွယ်နိုင်မယ်ဖြည့်ရှင်းနိုင်မယ်ပေါ့နော်လက်နဲ့မပါဘူးဆိုရင်တော့ဒါဒုက္ခကောင်းကောင်းရောင်းမှာပဲ ဟုတ်လားဒါကြောင့်မို့လို့ရှင်ဆိုင်နေဖို့အတွက်ဘုံဘုံတို့တွေကအများကြီးစူးစမ်းကြရမယ်။နော်ဘဝရဲ့အကြောင်းကိုအမှန်သိဖို့သင်ယူရမယ်။နော်နားလေအောင်လေ့ကျင့်ရမယ်ဒါတွေကိုစူးစမ်းရ။ဟုတ်လား။အဲ့ဒါဒီကနေ့ညတော့ဘုံဘုံကတည်ခြင်းတရားအကြီးကြီးပုံနော်တည်ခြင်းတရားနဲ့ပတ်သက်ပြီးတော့ကျူးတင်ကျူးတင်ခြင်းဆင်တဲ့ပုံတွေကိုပြောနေတာဟုတ်လား။ဘလိုနည်းနဲ့ဘုံဘုံတို့တည်ခြင်းတရားကိုအစဉ်ပြေးပြေးရှင်ဆိုင်နေအောင်လုပ်ကြမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒါမျက်စွာပြားဟောခဲ့တဲ့ တော့อัพพยตုတ်ดันဆိုတာလေကိုဒီကနေ့ညပုံပုံကအထူးကကျို့ထားပြီးတော့ပြောခြင်းပါတယ်ဟုတ်လားအင်္ဂုတ္တပ္ပလိတော့စတုက္ကနိပါတ်ထဲမှာอัพพยตုတ်ดันဆိုပြီးတော့ရှိတယ်အဲ့ဒီอัพพยตုတ်ดันမှာမြတ်စွာဘုရားကိုဇာณုတော်နေလို့အမြဲရတဲ့ပုံ나ကြီးတစ်ယောက်ကမြတ်စွာဘုရားကိုရှောက်တယ်အားရှောက်တုံးဆိုတော့မြတ်စွာဘုရားတဲ့လောကမှာတည်ခြင်းတရားเนี่ย widetilde ลาပြီး solution မကော်ရန်ပုကစိုမှိနိုင်မှုတီးသောအသ်လို်အြင်ရှိပာအသလသမာကောကကြ်သာကြီေလဆလိုခနာပေါ်အသန်တပလကခရပ်သမ်ကောမစပော်ကောမ်သကြ်ကကြောကာတ်ပေ်ကရှိသ်လ်မကောကတ်ပေက််ရှ်ကော်ကြတ်ပေ်ကေကြးမဟု်။ မကြောက်တဲ့ပုံကောင်လည်းရှိသေးတယ်ဆိုပြီးတော့တေးမှာကြောက်တဲ့ပုံကောင်၄မျိုးတေးမှာမကြောက်တဲ့ပုံကောင်၄မျိုးဆိုပြီးမြတ်စွာဘုရားအဲ့ဒီမှာဟောတယ်ဟုတ်လားဒါကတေခြင်းတရားကိုနော်လက်မခံနိုင်မဲနဲ့နော်မကြည်မနဲ့ဖြစ်ပြီးတော့သို့မဟုတ်ကြောက်လန့်ပြီးတော့သို့မဟုတ်မစွန့်နိုင်မခေါ်ရဲဖြစ်ပြီးတော့နော်သို့သော်ကယဉ်ဆိုင်တဲ့အခြေအနေတွေကိုကြော်လွှမ်းနိုင်ဖို့အတွက်နော်ဒီတုပ်တန်လေးကိုဘုံဘုံတို့စဉ်းစားကြရတယ်နဲ့တွဲပြီးတော့ပြောပြောခြင်းဟုတ်လားတေးမှာကြောက်တဲ့ပုံကောင်၄မျိုး အိမမကြောက်တဲ့ပုံက၄မျိုးတည်း။တော့ဒီမှာကြောက်တဲ့ပုံက၄မျိုးပါဘယ်လိုဘယ်လိုလူမျိုးတွေတော့နံပါတ်၁။နော်ကာမအာယုန်တွေရေပုံမှာတွေ့တာမဲမုံးမှုမกินဘူး။ဟုတ်လား။ကြည်ခြင်းဇာမြင်ခြင်းဇာကောင်းတဲ့အရာမျိုးစုံအရှင်းမျိုးစုံနားထောင်ခြင်းဇာကောင်းတဲ့အတန်မျိုးစုံနော်။ဒါကာမကုငါပါလူတိုင်းသိပါနော်။အရှင်းအတန်အနအရာသာအတွေ့အထိဟုတ်လား။ တနည်းပို့ပြီးတော့ရှင်းအောင်ပြောရရင်ကိုယ်ဝင်းကျင်မှာရှိတဲ့ကိုယ်အတိုင်းအဝိုင်းကိုယ်ပိုင်းဆိုင်မှုဟုတ်လားကိုယ်စီးစိဒါတွေအကုန်လုံးဟာဒီအာယုန်နေလို့ပြောလို့ရတယ်ဟုတ်လားအဲ့ဒီအာယုန်နေရဲ့အပေါ်မှာเนาะအဝိတရာကောအဝိကတဆန်တော့เนาะအဝိကတဘေမောအဝိကတပြပါတော့အဝိကတပြိလာဟောအဝိကတတန်တော့ညเนาะဥပမာရအဲ့ဒါတွေရဲ့အပေါ်မှာမกินတဲ့ဆန္ဒတွေမกินတဲ့လူချင်းမေမောမှုတွေမกินတဲ့ချစ်ခင်မြတ်နိုးမှုတွေရှိနေတယ်ပေါ့အဲ့ဒါလို့မกินတဲ့ စန္ဒရီရာက၄ရှိနေတဲ့ပုဂ္ဂိုလ်ဒုတိယသေကောင်ပေါင်းလေးဖြစ်လာပြီးယောဂါစိုးကြီးကလပါးဆိုလို့ရှိရင်အော်ငါတော့ငါမြတ်လို့တဲ့ဒီຢာတွေကိုတော့ထားခဲ့ရတော့မှာပါလားဆိုတဲ့အတွေးနဲ့သေခြင်းတရားကိုသူဟာထိတ်လန့်နေကြောက်ရွံ့နေတုန်လှုပ်နေတဲ့ဒါသေမှာကြောက်တဲ့ပုဂ္ဂိုလ်တစ်မျိုးနော်။နောက်ဒုတိယသေမှာကြောက်တဲ့ပုဂ္ဂိုလ်မျိုးစားပါတော့။ဘဝရဲ့အပေါ်မှာတွေ့တာမဲမုံမှုမกินတာ။ဟုတ်လားစောတော်ကကာမရဲ့အပေါ်မှာတွေ့တာမဲမုံမှုမกินတာအခု ਆ ပါတော့။ ကိုဘဝကိုခန္ဓာရဲ့ပုံမှာတွေ့တာမဲမုံမှုမကင်းတာသွားပုံပြီးတော့လင်းနေတယ်เนาะကိုဘဝရဲ့ပုံမှာအလွန်မြဲနိုးတဲ့လွန်တွေ့တာတွေဆွဲလန်းတယ်အဲ့တော့ဒီကောင်မောင်လေးဖြစ်ပြီးဆိုလို့ရှိရင်ကိုမြဲနိုးတဲ့ဒီဘဝကိုစွန့်ရတော့မှာပါလားဆိုတဲ့အတွေ့နဲ့ကြောက်ရွံ့နဲ့ထိတ်လန့်နဲ့တုန်လှုပ်တယ်ဒီနှစ်ခုတွေ့မှာနော်ပထမဘာတော့ကာမရဲ့ပုံမှာတွေ့တာမုံမကင်းတာဒုတိယဘဝရဲ့ပုံမှာတွေ့တာမုံမကင်းတာဒါဘဝကလှလှလေးနားလေသေးကျင်တာက ကိုတိုင်ဝမ်ကိုပိုင်ဆိုင်မှုကိုဝင်းကျင်ရဲ့ပုံမှာတွေ့တာမှုမကင်းတာနဲ့ကိုခန္ဓာရဲ့ပုံမှာတွေ့တာမှုမကင်းတာဒီလိုလူတွေဟာတေးရမှာကြောက်လိုက်မိလို့ပြောတာเนาะနောက်တတိယတေးရမှာကြောက်တဲ့လူတွေဟာဘယ်လိုလူတွေတုန်းကောင်းမှုကိုမပြူမကောင်းမှုကပြူပြီးသားဖြစ်နေတယ်ဟုတ်လားအဲ့ဒီမှာကောင်းမှုကိုမပြူဘူးဆိုတဲ့နေရာမှာကောင်းမှုเนี่ยပြတ်သက်ပြီးတော့မြတ်စွာဘုရားတုံတုံနဲ့တုံတုံလေးတခုအဲ့ဒီထဲမှာเนาะစဉ်းစားကြရလေးပါလားရှိအဲ့ဒါဘာလို့ဆိုတော့ ကြောက်ရွံ့မှုကိုဖယ်ရှားပြစ်နိုင်တဲ့ကောင်းမှုဟောကောင်းမှုဆိုတာကြောက်ရွံ့မှုကိုဖယ်ရှားပြစ်နိုင်တဲ့အစွမ်းရှိဟုတ်လားအဲ့ဒီလိုမျိုးကြောက်ရွံ့မှုကိုဖယ်ရှားပြစ်နိုင်တဲ့အစွမ်းရှိတဲ့ကောင်းမှုမျိုးကို तू မပြုတ်ပါသေးဘူးဒါပေမဲ့မကောင်းမှုကတော့ပြုတ်ပြီးသားဖြစ်နေအော်အဲ့တော့ तू တေကောင်းပေါင်းလဲဖြစ်ပြီဆိုတာနဲ့အော်ငါကောင်းတာလည်းထိတိကျရောမပြုတ်ပါသေးပါလားမကောင်းတဲ့ဟာတွေကတော့မပြုတ်ထားတာတွေများနေပါလားအဲ့ဒီအတွေ့ဝင်လာပြီဆိုတဲ့အဆက် तू တေရမှာ ငါမကအောင်မှုပြုတဲ့ပုံကိုတို့ရဲ့လားရာကိုရောက်အောင်ပါလားဆိုလေအတွေ့ရသူ့ကိုနှိမ့်ဆက်ပြီးတော့တရားမှာသူကြောက်တယ်။ဒါတရားမှာကြောက်တဲ့ပုံကိုတတ္တိယမျိုးစားပေါ့။နောက်သရုတ်ထာမျိုးစားဘလို့တုံးဆိုတော့သူတော်ကောင်းတရားရဲ့ပုံမှာတန်တရားမကင်းနာ။ဗျာတရားတန်ခါယထနာမြတ်သုံးပါးရဲ့ပုံမှာတန်တရားမကင်းနာ။ဒီတဲ့မှာတော့မြတ်စွာဘုရားသူတော်ကောင်းတရားရဲ့ပုံမှာတန်တရားမကင်းနာလို့ပြောတယ်။အဲ့တော့ဒီကောင်မုန်းလည်းဖြစ်ပြီးဆိုရင်ဒီလိုလူမျိုးဟာလေအော်ငါအလွန်ရိုးရှင်းတဲ့ဒီတရားဒေသနာတွေရဲ့ပုံမှာဒီသူတော်ကောင်းတရားရဲ့ပုံမှာ မတတ်တယ်ရမกินခဲ့ဘူး။တိုးလို့တိုးလို့တွဲတော့မှုတွေ ਨੇ ဒါရရဲ့ပုံမှာငါထိထိရောက်ရောက်မလုပ်ခဲ့ဘူး။ဟိုလိုလိုဒီလိုလို ਨੇ စိတ်ထဲမယ်။เนาะမယုံသင်္ကာတွေဖြစ်ပြီးနေခဲ့တာ။မှားလိုက်တာဆိုတဲ့အတွေ့အေးနဲ့တရားမှောက်သူကြောက်တယ်။နာတရားမှောက်တဲ့ပုံကဘယ်နှမျိုးတော့၄မျိုး။တော်တရားမှောက်မကြောက်တဲ့ပုံကဒီ၄မျိုးနဲ့ဆန့်ကျင်ပဲ။အဲ့ဒါကိုဘုံဘုံကအခြေပြောခြင်း။ဟုတ်လား။နံပါတ်၁ကာမရဲ့ပုံမှာတွဲတာမမုန်းမှုกินတယ်။နံပါတ်၂ ဘဝရဲ့အပေါ်မှာတွေ့တာမှတ်မုံမှုกินတယ်နံပါတ်၃ကောင်းမှုကိုပြုထားတယ်မကောင်းမှုကိုရှောင်ကြဉ်ထားတယ်နံပါတ်၄သူတော်ကောင်းတရားရဲ့အပေါ်မှာတန်တရားกินအောင်ကျင့်သုံးထားတယ်နားလဲထားတယ်မြင်ထားတယ်သိထားတယ်เนาะပြင်လို့မျိုးတော့၄မျိုးအဲ့ဒီအကြီးအသေး၄မျိုးရှိရေဘုန်းဘုန်းတို့တို့ရာเนาะကြီးမားတဲ့ပြဿနာလို့ဆိုရဲတေခြင်းတရားကိုအစဉ်ပြေပြီရင်ဆိုင်နိုင်လိမ့်မကြောက်မရုံမတုံမလှတေခြင်းတရားကိုအစဉ်ပြေပြီဘုန်းဘုန်းတို့ဟာရင်ဆိုင်ကျော်လွှားနိုင်လိမ့်เนาะ ဒါကြောင့်ကာမနဲ့ဘောင်းရရဲ့ပုံမှာဖုံဖုံတို့တွေကတွတ်တာမမောမှုတွေကိုတတ်နိုင်တယ်မြတ်ရှော့ချကြရမယ်ပေါ့။ဟုတ်လား။တတ်နိုင်တယ်မြတ်ရှော့ချဖို့ဆိုတာလည်းပဲဘယ်နည်းနဲ့ဖုံဖုံတို့ရှော့မှာလို့။တွတ်တာမမောတယ်ဆိုတာသူရဲ့သဘောသဘာဝအမှန်ဖြစ်တဲ့အနိစ္စဒုက္ခအနတ္တကိုမတိလို့တိတော်လည်းပဲအတိနေလို့တွတ်တာမမောမှုဆိုတာဖြစ်တယ်။ဟုတ်လား။ပြောရရင်အမှန်မမြင်လို့เนาะအစွဲကြီးနေတာပေါ့။အမှန်မြင်ရဲစွဲနေမယ်ပေါ့နော်။ အဲ့လိုရှိရင်အမှန်မြင်အောင်မလိုလို့လုပ်မှလို့ဆိုလို့ဒီသမဘာတရားတွေရဲ့ပုံမှာပဲဖုန်းဖုန်းတို့သတိထားကြရတယ်။သဘောပေါက်ရင်လာမသိ။เนาะအမှန်မမြင်ရင်အစွဲကြီးမယ်အစွဲကြီးရင်ဒီဃာနီးကြောက်။အမှန်မြင်လို့ရှိရင်အစွဲနဲ့မယ်အစွဲနဲ့ရင်ဒီဃာနီးမကြောက်။အဲ့လိုရှိရင်အမှန်မြင်မှုဘာလို့လဲသတိရှိရ။เนาะသတိကြီးကြီးထားမယ်ဆိုလို့ရှိရင်အမှန်မြင်မှုအားကောင်းမယ်အမှန်မြင်မှုအားကောင်းလို့ရှိရင်အစွဲလန်းအာနေသွားမယ်။အစွဲလန်းအာနေသွားမယ်ဆိုလို့ရှိရင်ဒီကာမနဲ့ဘဝရဲ့ပုံမှာ ဘုံမုန်းတို့အစွဲလမ်းနေတာနဲ့အမျက်တည်ခြင်းတရားနဲ့ရင်ဆိုင်တွေ့ရတဲ့အခါမှာ"နော်ငါစွန့်ရတော့မှာပါလား"ဆိုတဲ့မစွန့်နိုင်မခွာရဲဖြစ်တဲ့သဘောတွေနေပြီးတော့ကြောက်ရွံ့တိမ်လုံမှုဟာလည်းမွှေသွားတယ်လို့နေသွားတယ်။ဒီသဘောကိုပြောရအောင်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဘုံမုန်းတို့ဟောမဟာတုတ္တရဒနာဆက်ချာမင်းကြီးအကြောင်းနေနေလေးဘုံမုန်းညှက်ပြီးတော့ပြောခြင်း။ဟုတ်လား။တုရဒနာဆက်ချာမင်းကြီးကိုနော်သုဗဒာဒီဝီမိဖုရားအကောင်းဆုံးနဲ့မိဖုရားတွေများစွာ ဘုရားလောင်းတုဒေသနာဆရာမင်းကြီးကနော်ဇန်ချမ်းသာနဲ့ပြတ်သက်ပေါ်မှာနှင်းနေတာနှစ်ပေါင်းတောင်း minute ချီပြီးတော့နှင်းနေတာဟုတ်လားအဲ့ဒါမှတွေ့ရတာကြာပြီဆိုပြီးတော့သူတို့လာပြီးတော့ဝုတ်ပြကြမယ်လုပ်တဲ့အချိန်မှာတိုက်တိုက်ဆိုင်ဆိုင်ပဲဘုရားလောင်းကအဲ့ဒီနေမှာပဲအဲ့ဒီပြတ်သက်ပေါ်ကနေဆင်းလာပြီးတော့နော်ဒီထန်တော့ဥယျာဉ်ထဲမှာမထတော့လေယောင်းဆက်ချင်းဖြင့်လေယောင်းဆက်တယ်သူနဲ့ရဆန်တော့အဲ့ဒါမိဘကြီးက အနည်းနာပါခစားရင်းနဲ့ဘုရားလုံးရမျက်နာအမူအရာကိုကြည့်ပြတော့ဩငါကြားပူတယ်ဒီဆက်ကြမင်းများဟာနတ်ရွာဆံကံတော်ကွန်ကာနီးမှာသူရဲ့မျက်နာအေးစင်းနေတာအလွန်မှကြည်လင်တောက်ပရလို့ကြားပူတယ်အခုသူတသနာဆက်ကြမင်းရမျက်နာလည်းအလွန်မှကြည်လင်တောက်ပနေတယ်နတ်ရွာမြန်ဆံလေမလားမသိဘူးလို့သူတန်သေးရဝင်အဲ့လိုတန်သေးရဝင်တဲ့အတွေ့အကြုံသူကဗာပြောလုံဆိုတော့ပြင်းကြီးစီးလိနေအလွန်ကြီးတာဟုတ် ပြတ်တန်ပေါင်း၈000လေးတောင်နန္တော်ပေါင်း၈000လေးတောင်ဟုတ်လားအများကြီးသူကပြောရရင်မဆုံးနိုင်ဘူးအဲ့ဒီသုတ်တံကိုနာကြီးနော်အဲ့ဒါတွေကိုပြပြီးတော့အဲ့ဒါတွေရဲ့အပေါ်မှာနော်ဆန္နာကိုဖြစ်ပါစေကိုယ့်ရဲ့အတက်ရဲ့အပေါ်မှာဆန္နာကိုဖြစ်ပါစေနော်ဒါတွေရဲ့အပေါ်မှာနော်မစွန့်လွတ်လိုက်ပါနဲ့ဒါတွေဟာငါဟာတွေဆိုတဲ့အမြင်နဲ့ဒါတွေရဲ့အပေါ်မှာနော်ဆန္နာရှိနေပါစေအိဋ္ထဓေဝဆန္နာစနေဟိဇီဝိတ္တအပိက္ခံကရောဟိသူပြောတာလေဟုတ်လား ဒီပိုင်ဆိုင်မှုတွေရဲ့ပုံမှာပတ်သက်မှုတွေရဲ့ပုံမှာမိဖုရားတွေသသည်တွေအကုန်လုံးသူရဲ့အတိုင်းဝိုင်းပါเนาะဒါတွေရဲ့ပုံမှာဆန္ဒရှိနေပါစီပြီးတော့ကိုယ့်ရဲ့အသက်ကိုလည်းပဲငက်ွက်ပါအောင်ရှင်သန်ဖို့အတွက်เนาะပိစက်လက်ကကြီးမလောက်ပါနဲ့ပေါ့เนาะသူပြောပုံလေးเนาะဣဓဒေဝဆန္ဒရှင်သည်ဟိဇီဝိတ္တိအပိက္ခံဂရောဟိเนาะဒါတွေရဲ့ပုံမှာဆန္ဒဖြစ်ပါစီအသက်ကိုလည်းငက်ွက်ပါအဲ့လိုမျိုးပြောတဲ့အခါကျတော့ဘုရားလောင်းကဩမေဟာငါ့ကိုတသက်လုံး တဲ့တဲ့ဘွေရမြတ်နိုးဘွေရကောင်းတဲ့စကားတွေနဲ့ချူချူသားသားတသက်လုံးငါရဲ့အချိုစီဘွားကိုလိုလားပြီးတော့မင်းပြောခဲ့တယ်။ဒါပေမဲ့ငါဘွားရဲ့နောက်ဆုံးအချိန်ရောက်မှမင်းဟာမနှစ်သက်ဖွယ်မမြတ်နိုးဘွေစကားတွေကိုငါ့ကိုလာပြောတယ်။အဲ့ဒိမ့်ပြောတာ။တော့ဘုရားလုံးကတော့တသက်လုံးကောင်းနေပြီးတော့မှမင်းဒီအချင်းကြတော့မှနင်ကြောင့်အဲ့လိုမျိုးမကောင်းတဲ့စကားတွေပြောရတာုံဆိုတော့မိဘကြီးကနားမလဲဘူးနော်။အဲ့ဒါမြေးကြီးတွေကြား။အဲ့ဒီအချိန်မှာဒါမြင့်မင်းကြီးကိုဘလို့ပြောရမှာတုန်း။အဲ့ဒီမှာဘုရားလုံးကသင်ပေးတာငါ့ကိုဘလို့ပြောရမလဲဆိုတော့သင်ပေးတာ။ လိုသိင်းပေးတော့ဒီပိုင်ဆိုင်မှုတွေပတ်သက်မှုတွေဆိုတာတစ်ချိန်ချိန်မှာเนาะခွဲခြားရမယ့်အရာတွေ၊ကွဲကွာခြားရမယ့်အရာတွေဟုတ်လားဒါကြောင့်မို့လို့ဒီဟာအရာအလုံးရဲ့အပေါ်မှာဆန္ဒတွေကိုစွန့်လွှတ်ပြလိုက်နောက်ဆုံးအသက်ရဲ့အပေါ်မှာတော့ဆန္ဒမရှိနဲ့ငက်ွက်မှုလုံးဝမရှိနဲ့เนาะငက်ွက်မှုเนี่ยတကွာတေရတာဆင်းရဲတယ်ငက်ွက်မှုเนี่ยတကွာတေရတာကဲ့ရဲ့ပွဲဖြစ်တယ်အဲဒီတိုင်ပြောရမေးတဲ့သူဟုတ်လား ဒုက္ခတာပိခသကာလင်ကရိယာဂရဟိတာသာပိခသကာလင်ကရိယာနော်ဒီစကားလေးကိုဘုံဘွားအလွန်ကြိုက်တယ်နော်တာပိခသငက်ွက်ချင်းတဲ့ကွာကာလင်ကရိယာတည်ဆုံရခြင်းဒီဒုက္ခဆင်းရဲတယ်ပဝန်းခြင်းရဲ့အပေါ်မှာပိုင်ဆိုင်မှုတွေရဲ့အပေါ်မှာပတ်သက်မှုတွေရဲ့အပေါ်မှာနောက်ဆုံးကိုယ်ခန္ဓာရဲ့အပေါ်မှာဘာအပေါ်မှာပဲဖြစ်ဖြစ်ငက်ွက်မှုမกินနဲ့မกินမဲနဲ့တေးရမယ်ရှင်အဲ့ဒီတေးခြင်းဟာဆင်းရဲတယ်ဟုတ်တာပေါ့လူလက်မခံနိုင်ဘူးလေငက်ွက်မှုရှိဟုတ်လား ต้อ่รมะอะเนยถาโตลွတ်ลွတ်มาท้าแก่นายตูมาลွတ်แล้วไปดาอิยะท้าแก่มาเบ๋เลยปฏิปคคผิดနေပြီเนาะตูစိတ်နဲ့တဘာဝတေရဘာဖြစ်နေပြီလို့ပฏิปคคဖြစ်နေပြီตูဘလောက်ဖေဒီဥစ္စာကိုငဲกွက်နေနေနေเนาะ Twitter Memo နေနေမွှွတ်နိုင်မခွားရဲ့ဖြစ်နေနေရမလားမရပြီးင်ပြတ်တော့မှာဒါဟုတ်လားဒါကြောင့်မို့လို့ငဲกွက်မှုเนี่ยတကွာเตရဟာဆင်းရဲกระหิตาซะตัปိคขตะกาลังกริยาเนาะငဲกွက်ချင်းเนี่ยတကွာเตရချင်းဟာကဲလေကဲရထိုက်တယ် ဟုတ်တယ်မို့အခုလည်းလေတေကနေမှလည်းဆင်းရဲတယ်သူငယ်ကွယ်မှုမကင်းဆင်းရဲနေတယ်သူစိဟ။ပြီးရင်လည်းပဲကောင်းရမြဟာမရောနိုင်ဘူးညံ့တဲ့ဘဝလေးပဲရောက်။ဒါကြောင့်မို့လို့အခုလည်းဆင်းရဲတယ်။နောက်လည်းဆင်းရဲမဲ့အနေအထားကိုပဲရရှိစေတဲ့အတွက်ကြောင့်ဒီငက်ကွက်ချင်းတဲ့ကွက်တေရတာအလွန်ညံ့နေတာရောက်လို့ကိရထိုက်တယ်လို့ခေါ်ရတယ်။ဒါပဲကြီးသင်ပေးတာနော်။မာခေါဒွန်ဒီဝသပိခ္ခကလမကာတိ။သမင်းကြီးငက်ကွက်ချင်းနဲ့မသေးပါနဲ့။ ငက်ွက်ွက်ချင်းกินပြီးတော့တေနေအောင်ကြိုးစားဒီသဘောကိုပြောတာเนาะငက်ွက်ွက်ချင်းเนี่ยတကว่าเตยอ่ะซินแย่เลยငက်ွက်ွက်ချင်းเนี่ยတကว่าเตยอ่ะအဲ့ရိုက်တိုက်တယ်လို့အဲ့လိုပြောတာအဲ့ဒီမှာပြည်ပြားကြီးဟာပင်အင်းတင်ပြည့်တဲ့အတိုင်းပြောဝါထားဟုတ်လားအဲ့တော့ဒီစကားလေးကဘာလဲဆိုတော့ဘုံဘုံတို့အတွက်ဒီဥစ္စာကအများကြီးစဉ်းစားရရှိတယ်ပေါ့เนาะစောတော်ကเตยมาမจောက်တဲ့ပုံကိုပထမပုံကိုဒုတိယပုံကိုလဲဒါပဲသူပြောတာဟုတ်လားကာမနဲ့ဘဝရဲ့ပုံမှာငက်ွက်ွက်မှုกินတဲ့ပုံကိုတွေဟာ ပြာမမချောက်ဘူးလို့ဖေကဟောထားတယ်ဟုတ်လားအခုလည်းပဲဒီမှာနော်ငက်ွက်ချင်းနဲ့တကွာတေးရတာဟာဆင်းရဲတယ်ငက်ွက်ချင်းနဲ့တကွာတေးရတာကဲရတဲ့တိုက်တယ်လို့ပြောတာနော်ဆင်းရဲပုံဆင်းရဲနည်းကိုလည်းသိရမယ်နော်ဘာကြောင့်ကဲရတဲ့တိုက်တယ်လဲဆိုတာကိုလည်းသိရမယ်ဘာကြောင့်ကဲရတဲ့တိုက်တာတော့မဖြစ်နိုင်တာကြီးကိုသူတန်းတားတယ်ဒါကြောင့်သူ့စိတ်ဟာလောလောဆယ်လဲပူလောင်နေပင်ပန်းတယ်ပြီးရင်လည်းပဲအနာကအကျိုးရလတ်ကလည်းပဲအဆိုးကြီးပဲရတယ်ဒါကြောင့်ငက်ွက်ချင်းနဲ့တကွာတေးရတာ ညံနေရရောက်လို့ညံရှိတဲ့ပုံကိုယ်တွေအတွက်ကတော့ဒါပါရောကဲရဲ့တိုက်တဲ့အပြုအမူတစ်ခုပေါ့နော်ဒါကြောင့်မို့လို့ဘုန်းဘုန်းတို့တွေကဒီတဘာဝတရားတွေကဒီတိုင်းသွာလိုက်မယ်ဆိုတာကိုနားလည်ပြီးတော့တတ်နိုင်တယ်များကိုယ်ရှိသေးမှာရှင်းလင်းနေအောင်လုတ်မထားသေးဘူးလားလုတ်ထားသေးတယ်ဟုတ်လားအင်းဒါကပထမနဲ့ဒုတိယမကြောက်ရွံ့တဲ့ပုံကိုယ်တွေတေမှာမကြောက်တဲ့ပုံကိုယ်တွေနဲ့ပတ်သက်ပြီးတော့ပြောရတယ်နော်နောက်ဘုန်းတို့တတိယမြောက်တေမှာမကြောက်တဲ့ပုံကိုယ်ကဘယ်လိုပုံကိုယ်တော့ နော်ကောင်းမှုရှိတဲ့သူကတရားမှမကြောက်ဘူးလို့တပည့်ကဟောတာဟုတ်လားဒါကြောင့်ကောင်းမှုကိုလုပ်နိုင်တဲ့အခွင့်အရေးဘုမ္မတို့မှာအခုအချိန်တိုင်းရှိနေတယ်နော်အဲ့ဒါကိုတတ်နိုင်တဲ့မြပြုတ်လို့ရမယ်လောလောဆယ်ချမ်းသာဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လည်းပြုတ်လို့ရမယ်ကောင်းမှုနော်စိတ်ထဲမှာကောင်းတဲ့သဘောဖြစ်သွားရင်ချမ်းသာတာပဲလေဟုတ်တယ်မဟုတ်လားပြီးတော့ဘယ်လိုရည်ရွယ်ချက်ရှိမှာလဲအနာဂတ်မှာချမ်းသာတဲ့အကျိုးရလတ်ကိုရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လည်းကောင်းမှုကိုပြုရမယ်အဲဒီကနေ့ဟောနေတဲ့တရားအနေထားရပြောမယ်ဆွေ เตชินทร์เตียะโก้ศีมปีบียินสายနိုင်ဖို့အတွက်เลเวลကြီးရွယ်ပြီးတော့កោមុះហូពីរួចហើយ។គូណារុងហ្មាមួយសູ້ကိုអាចិញចេះនេហាជាះរဲមកប្រតិបីសិនគូឡេថេម៉ាបាស៊ីវូលលោលលេណេស៊ីវូលលោលអីរិលេណេហါបាទរเตชินทร์เตียะសូរេមួយសູ້ကိုកៃដឿនแหนពូအတွက်អកោងស៊ុងអគូនីតិគូលោមសូនៃមូឡាសូនៃណែណូដាចាងអេសវ៉ាវេបើបើដារអលွန်ម៉ាត់ថាតបាវ៉ាចាអាពីរបងៗនោះ လိုက်นาကျင်သုံးရမယ်เจตนาตคูบเนาะก้าวหมู่ရှိတဲ့လူဟာပြရမှာမကြောက်ဒါကြောင့်မဟုတ်ဘူးတို့တမပရပါဠိတော်ထဲမှာဟိုနန္ဒီယ์ចောင်းတកាចောင်းလူတိုင်းကြား ው တယ်ဟုတ်လားအဲသူမိမကတော့အသက်ရှင်နေမှာပဲဘလူးတွေညာစွဲခေါ်သွားတယ်အလွန်ဆိုးတာဩနန္ဒီယ์ကျတော့ပါတော့တပရိတာ ነ ပြီမှာ तू မသေးခင်ကစံပြီးတော့ဘုံမိမန်ပေါ့ तू ကမသိဘူးเนาะဟိုကစောက်ញောနေပြီသူ့ကိုသူ့ကုသောအဲ့လောက်ကြီးတယ်ပေါ့အဲ့ဒါ ਨੇ ပြတ်သက်ပြီတော့မျက်စောဗျာဟောတာတာ ရှိတဲ့ဘဝတဲ့ပုရိဒံဒူတာတော်သူဋ္ဌိမာကဒံญาတိမိတ်တာသူဟိဇာစာပြီးနန္တတိအာဂတံ။ကောင်းမှုရှိတဲ့ပုဂ္ဂိုလ်ရဲ့တေဆုံခြင်းဟာဘာနဲ့တူလဲဆိုလို့ရှိရင်။ညချမျက်စွာကွဲကွာနေတဲ့ဆွေမျိုးအယက်ဝေးမှာချာကြီးကွဲနေတဲ့သူပြန်ရောက်လာတယ်။ဘလိုနည်းနဲ့ပြန်ရောက်လာအောင်ဆိုချမ်းချမ်းသာသာပြိပြိစုံစုံနဲ့ပြန်ရောက်လာ။အဲ့ဒါလိုဝေးကွာတဲ့နေရာဒေသမှာအချင်းချင်းချာကြီးကွဲနေတဲ့အလွန်ချစ်လာတဲ့ဆွေမျိုးပြန်လာတော့ဘလိုရောချမ်းချမ်းသာသာပြန်လာတယ်။ အဲ့ဒီရွှေမျိုးကိုလွန်ချစ်တဲ့ခင်နဲ့ဒီရွှေတွေမျိုးတွေကဝမ်းမြောက်ဝမ်းသာကျေစွရတယ်။ဘေးတဲ့ဥမာကောင်းတယ်เนาะ။ကွဲကွာနေတာကျန်လာပြီးပြန်လာတော့ဟာအဆုပ်ဆုပ်အပြက်ပြက်အမွှေးမွှေးအထည်ထည်နဲ့ပြန်လာရင်ဘယ်သူမှအဲ့ဒါကြတော့မြင်မြန်လို့ချို့စုံမှာမဟုတ်ဘူးเนาะ။မြတ်စွာဘုရားပြောတာလေအလွန်မှပြည့်စုံတယ်ဟုတ်လား။ရှိတတ်ပေါ်တဲ့ပူရီတော့ဒူရာတော့ဒူရာတော့သူဋ္ဌိမှာသူဋ္ဌိမှာကေတန်နဲ့ချမ်းချမ်းသာသာပြန်လာတာပြည့်ပြည့်စုံစုံပြန်လာတာ။အင်းရွှေမျိုးဆိုရင်လည်းပဲအဲ့ဒါလည်း မမောနေတာပဲဟုတ်လားเนาะအဲချမ်းချမ်းသာသာပြန်လာမှလည်းပဲသူကကောင်းကောင်းမွန်မွန်ကြိုဆိုမအောင်ဟောအဲ့လိုပဲတေတိဝကတပုန်ညာမြှအတ္တမလောကံပရံဂဒံပုန်ညာဤပြိက္ခနံဤပြိညာဤဝအာကတံเนาะကောင်းမှုကိုပြုထားတဲ့ပုဂ္ဂိုလ်တူတည်းရောက်အတ္တမလောကံပရံဂဒံဒီလောကအနေဟိုလောကကိုသွားပြီဆိုရင်ဆိုလိုတာကဒီဘဝပျက်စီးလို့နောက်ဘဝအတိတ်တခုထပ်ပြီးတော့ဖြစ်ပြီးဆိုရင်เนาะပုန်ညာဤပြိက္ခနံဤပြိညာဤဝအာကတံ ချိလသွားသောဆွေမျိုးတွေကချမ်းချမ်းသာသာပြန်လာတဲ့ဆွေမျိုးတွေကိုကျိုးโซလိုမျိုးသူပြုတ်ထားတဲ့ကောင်းမှုတွေကကျိုးโซလိမ့်မယ်လို့ပြောတာကောင်းမှုရှိသူတေးမှာမကြောက်ဘူးဆိုတဲ့စကားလေး ਨੇ ပတ်သက်ပြီးတော့ဆက်ဆက်တွေးတယ်ပေါ့ပုံမှာပြောတာနော်ဟုတ်လားနောက်တစ်ပုံးတို့စားထဲမှာပြောထားတာလေးအလွန်ထင်ရှားတဲ့စကားလေးတစ်ခုလည်းရှိတယ်မြေဦးကိုဲ့တဲ့ပုံကတကယ်လို့ဒီမြေဦးကိုွဲလို့ရှိရင်မင်းရွှေဦးရမယ်ဆိုတာကိုဒဇုံတယောက်ကများလာပြောမယ်အဲ့ဒါလည်းသေချာနေတယ်ဆိုရင်ဒီမြေဦးကိုွဲတာကိုသူ့စိတ်ထဲမှာ နှမြောတယ်ဆိုတာလည်းရှိမှာမဟုတ်ဘွယ်သွားมาစွေ့နေတယ်ဆိုတာလည်းရှိမှာမဟုတ်ဘာလို့တမီဦးကွဲရင်ရွှေဝရเนาะအဲ့လိုပဲကောင်းမှုရှိတဲ့ပုံကိုယ်တူတူတယောက်အတွက်เนาะဘဝကောင်းတဲ့ဘဝကိုထက်ပြီးတော့ရရမယ်ဆိုတာတေချာတဲ့အတွက်ကြောင့်เนาะဒီဘဝကိုစွန့်ဖို့အတွက်သူ့မှာကြောက်လန့်နေတယ်ဆိုတာရှိမှာမဟုတ်ဘူးဆိုတာပြောတာဒါလည်းအလွန်စဉ်းစားရတာကောင်းတယ်တပ္ပုမုန်းတို့က အဲ um ့ဒါလို့ဆိုရင်ကောင်းမှုရှိတဲ့လူတွေကမြန်မြန်သေပြီးတော့ကောင်းတဲ့ဘဝကိုမြန်မြန်ရအောင်လှုပ်ရမလားလို့ဟာဒီလိုသဘောမျိုးပြောတာမဟုတ်ဟုတ်လားသေဖို့စ조사ဖို့ပြောနေတာမဟုတ်ဘူးဟုတ်လားသူ့အကျောင်းကုံလို့ယက်စီးပြီးယက်ဆန်းပြီးဒါတားမရတဲ့ကိစ္စပဲဟုတ်လားအဲ့ဒါလို့မျက်စီးသွားပြီးရွှင်ရတဲ့ကောင်းအောင်ကောင်းတဲ့ဘဝကိုရနိုင်တဲ့အကြောင်းတရားရှိနေတဲ့လူတယောက်အတွက်ကတော့ဒီဟာပြက်သွားတာကိုမစိုးရိမ်မှုဆိုတာအလုံးမသဘာဝကြားပေါ့သူမြဲနေတယ်လေ ဒါတဲ့ကောင်းတဲ့ဘဝကိုရနိုင်တဲ့အကြောင်းတရားတွေသူ့မှာရှိနေတယ်။အဲ့ဒါကြောင့်မလို့ဒါသူ့အတွက်နှမျောစရာမဟုတ်ဘူးမမောစရာမဟုတ်ဘူးဆိုတဲ့အမြင်ရှိကိုရှိနေပေါ့နော်။ဒါကြောင့်မလို့ကောင်းမှုရှိရင်နော်တေးရမှာမကြောက်။အဲ့တော့ဒီနေရာမှာဖုန်းတို့တော်တော်ကောင်းမှုဆိုတဲ့ကုသိုလ်ကိုယုံကြည်ဖို့လိုတယ်။ဒီနေရာမှာဘုဒ္ဓဘာသာအများစုကဒီမကောင်းမှုအကုသိုလ်ရဲ့အကျိုးဆက်တွေကိုပြောတာတွေကြားတာတွေများတဲ့အခါကျတော့တေးရင်မကောင်းတဲ့ဘဝကိုရောက်မလားဆိုတာကို လိုအပ်တာတွေပို့ပြီးတော့ကြောက်နေတဲ့လူတွေရှိတယ်။ဟုတ်လား။ဟုတ်တယ်အကုသိုလ်ဆိုတာမကောင်းတဲ့ဘဝကိုပို့နိုင်တဲ့အစွမ်းရှိတယ်။ဒါလည်းမှားတယ်လို့ဆိုတာမဟုတ်။ဟုတ်လား။သို့တော်တဖက်မှာဒီမှာကုသိုလ်ဟာအဲ့ဒီမကောင်းတဲ့ဘဝကိုတားဆီးပြီးတော့ကောင်းတဲ့ဘဝကိုပို့နိုင်တယ်လို့ပြောထားတာလေဘုရားဟောပဲဒါလည်းသဘာဝအမှန်ပဲ။အဲ့ဒါဘုရားဖုံမုန်းတော်ကယုံကြည်ဖို့မလိုဘူးလား။ဟာသင်သားကြီးနော်။ဟိုလိုတာတဲ့ပို့ပြီးတော့မကြောက်ဖို့လိုတယ်။ တနည်းအားဖြင့်ပြောရင်ကုသိုလ်ကိုယုံကြည်စေခြင်းယုံကြည်တဲ့စိတ်ထက်တဲ့စေခြင်း ਨੇ ပေါ့ဟုတ်လားအဲဒါလို့ဆိုရင်ဘုံမုံတို့ကအကြောက်တရားပို့ပြီးတော့နေသွားပါ့မို့နော်မကောင်းမှုပဲစွတ်ကြောက်ပြီးတော့ကောင်းမှုကိုအားကိုးတဲ့စိတ်ယုံနေနေတာယုံနေနေတယ်လို့ထင်လို့ဘုံမကဒီစကားကိုပြောတာသိကြပါစေဘုံမတို့និဝေသာကတုန်တန်စော်လာရှိတယ်နော်ဖရာတရားတန်ကယတနာမြတ်တုမရဲ့ပုံမှာနော်ညံတဲ့သက်ဝင်ပြီးတော့ယုံကြည်နိုင်အောင်ကိုချစ်တဲ့ခင်တဲ့ပုံကိုယ်လေးကို နို့ကိုစကားကိုလဲနားထောင်မယ်လို့ညှင်ကြည်ရတယ်ဆိုလို့ရှင်ဒီဘုရားတရားတန်ခါရဲ့ဂုံခြေဆွကိုပြောပြပြီးတော့တတ်ဝင်ညှင်ကြည်နိုင်ဖို့လုတ်ပေးတဲ့နဲလို့မြတ်စွာဘုရားတိုက်တွန်းထားတဲ့တုတ်တံဘုန်းတော်ဟောတာတာရှိနော်ဆွေအဲဘာလဲဒီတရားတွေကိုပြောပေးပါဆိုတဲ့တရားဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဘာဟောတာတောင်ဆိုတော့ဒီယတနာမြတ်သုံးပါးရဲ့ဂုံကိုជីညိုတဲ့စိတ်နော်ဉာဏ်ပညာဥရှိပြီးတော့နော်ជីညိုတဲ့စိတ်เนี่ยနော်စိက္ခာကိုကိုယ်တွင်နိုင်မယ်ဆိုလို့ရှိရှင် ကြကြီးလေးပါကမှာတမျိုးတမည်ပြောင်းလဲဖောက်ပြန်ခြင်းဖောက်ပြန်အောင်မယ်။ယတနာမြတ်၃မှာရပုံမှာမမှိတ်မတုန်ညံတဲ့တတ်ဝင်ယုံကြည်တဲ့ပုံကိုယ်တူတယောက်အတွက်ပြောင်းလဲဖောက်ပြန်စရာအကြောင်းမရှိဘူးတဲ့။ဒီနယ်မှာပြောင်းလဲဖောက်ပြန်တယ်ဆိုတာဗါပြောတယ်။သေပြီးတဲ့နောက်အဘေးလေးပါရောက်တာကိုပြောတာ။ဒါအစိုးဝါဆုံးပြောင်းလဲမှုပဲ။နော်လူတယောက်သေလို့ဆိုတော့ပြောရတယ်ခွေးဖြစ်တယ်နှွားဖြစ်တယ်ငရဲ့ကြတယ်တောက်တဲ့စိုးဝါတဲ့အပြောင်းလဲပဲရှိမှာတော့ဟုတ်လား ဒါဇရနာမြတ်သုံးပါးရဲ့ပုံမှာတကယ်ကိုညံနေတတ်ဝင်ပြီးတော့ကြင်ညိုတဲ့စိတ်ရှိမယ်ဆိုရင်အဲ့ဒါလိုဆိုး ವಾದ တဲ့အပြောင်းလဲမဖြစ်နိုင်ဘူးလို့ပြောတာ။ဟုတ်လားတက်ကြီးလေးပါးကမှပေါက်ပြံခြင်းပေါက်ပြံအောင်ပဲတဲ့ပေးတဲ့ဥမှာ။နတ်ပထဝီကမှလာတဲ့သဘောပြောတဲ့သဘောသူ့သဘောသူဆောင်းနေတယ်။ဘယ်သူမှဒါကိုပြောင်းလဲလို့မရဘူး။မိဟာပူတဲ့သဘောအေးတဲ့သဘောသူ့သဘောသူဆောင်းနေတယ်။ဒါတီးလို့မဖြစ်အောင်ဘယ်သူမှလုပ်လို့မရဘူး။ဒါပေမဲ့မြတ်စွာဘုရားမဖြစ်နိုင်တာကိုဥမှာပေးတာ။အဲ့ဒီဓာတ်ကြီးလေးပါးကမှသူ့တို့သဘာဝတွေကိုွန့်ပြီးတော့တမျိုးတမျိုးပြောင်းလဲခြင်းပြောင်းလဲသွားအောင် နော်ရတနာမြတ်သုံးပါးကိုညံနဲ့တက်ဝင်ပြီးတော့ယုံကြည်တဲ့ပုံကုတ်တယောက်တည်းအပေလေးပါကြောက်လောက်တဲ့ဒီဆိုးရတဲ့အပြောင်းလဲဆိုတာမရှိဘူးလို့မြတ်စွာဘုရားဟောထားတယ်။အဲ့ဒါကိုဘုံဘုံတို့ယုံကြည်မယ်ဆိုရင်အဲ့ဒီကုသိုလ်စိတ်ကိုယုံကြည်မယ်ဆိုလို့ရှိရင်ရတနာမြတ်သုံးပါးရဲ့ပုံမှာညံနဲ့တက်ဝင်ပြီးတော့ယုံကြည်နိုင်အောင်เนาะကြီးညိုနိုင်အောင်စိတ်တွေလွန်မထက်တဲ့တရားတွေအဖြစ်အောင်ဘယ်လိုမှမလုပ်စ조사အထောက်ရမယ်။ဟုတ်လားဒါကကောင်းမှုကိုယုံကြည်ဖို့ဘုံဘုံကပြောတာဟုတ်လား ဆက်ပြီးတော့ကောင်းမှုရှိသူသေးမှမကြောက်ဘူးဆိုတာနဲ့ပတ်သက်ပြီးတော့ပြောရတဲ့အကြောင်းအရာလေးတစ်ခုကနော်တုဒ္ဓတောမင်းကြီးအကြောင်းဟုတ်လားတုဒ္ဓတောမင်းနဲ့ပောရိတာရအကြောင်းလူတိုင်းကြားဦးတယ်နော်တုဒ္ဓတောမင်းဟာသူ့ကိုတတ်မဲဆိုတာသိပါလျက်ခင်နဲ့ပောရိတာရကြီးကိုပြီးထားတဲ့တစ္ဆာစကားတစ်ခွန်းအတွက်ကြောင့်သူပြန်လာတယ်ဟုတ်လားအာနန္ဒပုဏ္ဏားဟောတဲ့တရားကိုနားကျင်တယ်ဒါကြောင့်မင်းငါ့ကိုပြန်လှုပ်ပါပြီးရင်မင်းကြီးကပြန်လာခဲ့မယ်အဲတော့ပောရိတာရပါတော့ ဘုရားလောင်းပေါ်မှာជីညိုတဲ့စိတ်ရှိတဲ့အတွဲကြောင့်ကိုက်သူပြန်မလာလေရှိသေးတော့ဒါမဲ့ပြန်လာရင်လည်းပြန်လာပေါ့ဆိုတော့ तू ပြန်권ပေးလိုက်တယ်။ဟောတရားနာပြီးတော့ဘုရားလောင်းပါတော့ပြန်လာတယ်။ဟုတ်လားအံ့ဩစရာနော်အဲ့လိုပြန်လာတဲ့ခါမှာပရိဒါတာကဟောဘုရားလောင်းကိုជីပြီးဩ तू 나ခဲ့တဲ့တရားခါထာတွေရဲ့အစွမ်းလာမသိဘူး तू အဲ့လိုထင်တယ်။ညနာကြည့်လိုက်တော့လည်းជីလင်းပြီးတော့ဟောအလွန်တရာမှလှပါတဲ့လန်းဆန်းတဲ့ကြာပွင့်တပွင့်လို့ ဖះလောင်းရဲ့မျက်နာအဲ့လိုတောင်ဖြစ်နေရလို့ပြောတာ။အဲ့ဒါနဲ့သူ့စိတ်ထဲမှာအန်အွန်လုံးလို့ကို့ကိုတတ်မယ်ဆိုတာကိုသိပါလှဲ့ခင်နဲ့ဒီနေရာကိုပြန်လာတယ်။ခုဒီမှာလည်းပဲတတ်ဖို့လုံနေတဲ့လူတယောက်ရဲ့ရှေ့မှာ။တော့မျက်နာပြက်ဖို့မပြောနဲ့မျက်နာအလုံးမှကြည်လန်းစန်းနေတယ်။ဘာလို့လို့များတေးရမှာဘာမကြောက်တည်းလေအန်အွန်လုံးလို့မေးတာ။ဟုတ်လား။အဲ့လိုမေးတဲ့အခါကျတော့ဖះလောင်းကပါပြောတော့လူရင်းနှစ်ချုံပြောတယ်။ငါလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေကိုလှုပ်ထားတယ်တဲ့။ကောင်းမှုတွေကိုလည်းငါအများကြီးလှုပ်ထားတယ် နော်သူတော်ကောင်းတွေချီးမွမ်းတဲ့အလုပ်တွေကိုအများကြီးလုပ်ထားတယ်တမလွန်လောကသွားဖို့လမ်းကိုလည်းပဲငါဟာတန့်ရှင်းအောင်တုတ်တင်ထားပြီဒါကြောင့်တရားမှာတည်တဲ့ငါလူလူအတွက်တည်ခြင်းတရားကိုကြောက်ရရမဟုတ်ဘူးလို့ပြောတာဟုတ်လားကတ ाम ေကလျာဏအ ਨੇ ကရူပါရညာရိဒ္ဓာရေဝိပုလပြပတ်တာဝိသောတိတောပရလောကတမယ်ကိုဓမ္မိထိတောကောမရဏတဘာကြီးနော်အဲဒီဗေလီရတာပဲဟုတ်လားကတ ाम ေကလျာဏအ ਨੇ ကရူပါအလွန်များပြားတဲ့ကောင်းမှုတွေကိုငါလုပ်ထားတယ် အမှုလို့တယ်ဆိုတာစี่ထဲမှာကောင်းတဲ့စိတ်ကလေးတွေဖြစ်အောင်ကြိုးစား다라고ပြောတာဟုတ်လားစွန်လုံမှုနဲ့ရှင်တဲ့စိတ်ဒါနစောင့်စည်းမှုနဲ့ရှင်တဲ့စိတ်သီလဟုတ်လားတည်ငြိမ်မှုနဲ့ရှင်တဲ့စိတ်သမာဓိကောင်းတဲ့စိတ်ကလေးတွေကိုအလိုနားလဲဖို့လိုနေเนาะဒိသဒုက္ခအနတ္တမတည်မြဲမှုမကောင်းမှုမ अस ိုးမရမပိုင်တာမှုဒါကိုသိမြင်နားလဲမှုနဲ့ရှင်တဲ့စိတ်ပညာဟုတ်လားဒီဟာတွေဘာခေါ်တော့ကောင်းမှုအဲ့ဒါလို့ကောင်းမှုတွေသူအများကြီးလှူတာတယ်ရညာရိတ်တာရေဝိပုလပြတတ်တာတယ် နော်ပညာရှိသူတော်တော်ကောင်းတွေချီးမွမ်းတဲ့နော်ဘေကန်းဆွန်ကျဲချင်းဆိုတဲ့ဒီဓာနာမှုတွေလည်းငါအများကြီးလှုပ်ထားတယ် without the do paralokata magon တဲ့နော်တမလွန်လောကကိုတွားဖို့အတွက်ခရီးလမ်းကိုလည်းပဲငါအကုန်လုံးတန့်ရှင်းအောင်တုတ်တင်ထားတယ်ဆိုလိုတာကိုတွားမဲ့လမ်းကြောင်းတွေကိုအကကိုဖျောက်အောင်ဖျူနေအောင်လှုပ်ထားပြီတာတဲ့ဒါကြောင့်မလို့ damage the do komarana ta ဘာကြီးနော်တရားမှာတည်တဲ့ငါလူလူတွေဘာကြောင့်တည်ခြင်းတရားကိုကြောက်ရမှာလဲလို့ပြောတာအဲ့ဒါမင်းငါကိုတတ်ပြီးတော့စားခြင်းလဲစား b game ပြီးတော့စခြင်းလဲစအဲ့လိုကိုရရရဖရာလုံးကပြောတာเนาะအဲ့တော့သူရှစ်ကာထားလောက်ပြောတာပဲအဲ့ဒီမှာတော့သူအမေဖေရပုံမှာပဲသူလှုပ်တင်လှုပ်ထိုက်တာကိုသူလှုပ်ပြီးပြီးတာသမီးတွေရပုံမှာလည်းသူလှုပ်တင်လှုပ်ထိုက်တဲ့ကောင်းတာကိုသူလှုပ်ထားတယ်ဘယ်သူဘော်ပဲဖြစ်ဖြစ်ငါကောင်းတာတွေလှုပ်ထားတယ်ဒါကြောင့်မို့လို့တေခြင်းတရားငါ့အတွက်ကြောက်စီဟာမဟုတ်ဘူးလို့ပြောတာဟုတ်လားဒါကြောင့်တေးမှာမကြောက်ချင်ဘူးဆိုလို့ရှိရင်တတ္တရအည်သွေးငါရှိရမှာတော့ ကာမှုရှိရမယ်เนาะပထမအာရီသွေးနဲ့ဒုတိယအာရီသွေးကဘာပြောတော့เนาะကာမနဲ့ဘဝရေပေါ်မှာတွေ့တာမမောမှုကင်းအောင်ကင်းအောင်မတက်နိုင်သေးရင်နေအောင်အဲ့လိုမဟုတ်တော့အမှန်မြအောင်စူးစမ်းရမယ်သတိရှိအောင်စူးစမ်းရမယ်เนาะနောက်လေးခုမြောက်တေးမှာမကြောက်တဲ့ပုံကိုမှရှိတဲ့အာရီသွေးရပါတော့သူတော်ကောင်းတရားရေပေါ်မှာတန်တရားကင်းရှင်းတာဒါသူ့ရဲ့သူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့เนาะရှင်းရှင်းလင်းလင်းသိအောင်မြင်အောင်စူးစမ်းအထုတ်ထားလို့ အတိဉာဏ်ရှိလာတာနဲ့မြတ်သူတော်ကောင်းတရားရဲ့ဘောမှာတန်တရားကင်းပါပဲ။ဒါကသောဒဘတိမင်းဉဏ်ဖုန်ညာရမယ်ဆိုရင်တော့ဒါတန်တရားကိုလုံးဝပယ်ရှားနိုင်တဲ့အနေအထားပေါ့နော်။အဲ့ဒီအနေဒါအကြီးမရောက်ဘူးဆိုရင်တော့မြတ်သူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့ဩော်သဘာဝတရားတွေကတကယ်ကိုဒီတိုင်းဖြစ်နေတာပါလား။ဟုတ်တာပါလား။ဒါကိုစူးစမ်းအထောက်တွေသိအောင်နားလဲအောင်စူးစမ်းအထောက်တွေဆိုရင်စေရညင်းအေးမှုချမ်းသာမှုတကယ်ရတာပါလားလို့ကိုတိလက်တွေအပြင်မြတ်သူတော်ကောင်းတရားရဲ့နော်သဘောတဘာဝကို ဒီရင်တည်သလောက်တန်သေးရဆိုတော့အညစ်အကြေးတဖြည်းဖြည်းနဲ့နှဲတော်မှာပဲဟုတ်လားအဲ့ဒီတန်သေးရกินရှင်းပြီဟဲ့ဆိုရင်တော့ဘာဖြစ်မလဲသူတည်ချင်းတရားကိုဒီလိုကမကြောက်ဘူးလို့မြတ်စွာဘုရားဟောတယ်ဟုတ်လားဒါကြောင့်တည်ချင်းတရားကိုထိတ်လန့်တုန်လှုပ်မှုကင်းကင်းရှင်းရှင်းနဲ့အိနေရရာတိတ်ခါရှင်းရှင်းဘုံတို့ရင်ဆိုင်နိုင်နေတယ်ဆိုရင်ဒီအခြေသေးလေးမျိုးရှိအောင်လုပ်ရမှာနော်ငါနဲ့ငါဥစ္စာတွေရဲ့အပေါ်မှာ တို့တံမမမှုနေအောင်လို့ဒါကာမနဲ့ဘဝရဲ့ပုံမှာတို့တံမမမှုกินတယ်ဆိုတဲ့သဘောလေးကိုလက်တွေ့ကြကြပြပြဟုတ်လားဒုတိယပါတော့ကောင်းမှုမှန်တယ်မြည်စုံအောင်ကျူစားဟုတ်လားကောင်းမှုရှိတယ်လို့သိမှမကြောက်ဘူးဆိုတဲ့သဘောကိုနားလည်ပြီးတော့เนาะပြဆိုပံလဲစိတ်ချမ်းသာဖို့ရည်ရွယ်ချက်တန်တရားမှာလည်းပဲကောင်းမှုနဲ့အကျိုးရလတ်ကိုရဖို့ဆိုတဲ့ရည်ရွယ်ချက်နောက်ဆုံးဘဝတန်တရားလွတ်မြောက်အောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်ဒီရည်ရွယ်ချက်တွေအပြင်ကိုပဲเนาะတေဂာနီးမှာတေခြင်းတရားကိုယဆိုင်တဲ့နေရာမှာ ကောင်းကံမမောရင်ဆိုင်နိုင်ရစီဖို့ဆိုရယ်ရည်ရွယ်ချက်နဲ့လည်းပဲကောင်းမှုကိုစ조사ရမယ်ပေါ့ဟုတ်လားပြီးတော့ဗါတော့သူတော်ကောင်းတရားကိုတန်တရားခင်းခင်းရှင်းရှင်းနဲ့เนาะသိနိုင်မြင်နိုင်တဲ့အဆင့်ထိရအောင်조사ရမယ်ဒါဆိုလို့ရှိရင်ဘုန်းဘုံတို့တွေကเนาะအကြီးကြီးလာပါတယ်เนาะကြောက်လန့်တုံလှုပ်เสียကောက်လာပါတယ်လို့ဆိုရယ်တေခြင်းတရားကိုအစဉ်ပြေးအရင်ဆိုင်နိုင်မယ်ပေါ့ဆက်ပြီးတော့ဘုန်းဘုံဗါပြောခြင်းတုံးเนาะရှင်သာတိပုဒ္ဒရာကိုတော့မြတ်ကြီးပြောခဲ့တဲ့အသေးကောင်းဤ၆မျိုးဆိုတာလေးကိုအကျဉ်းချုပ်ပြီးတော့ပြောမယ် ဟုတ်လားဒါကမဖြစ်မနေဖုံဖုံတို့ရင်ဆိုင်ဖြတ်သန်းကြရမယ့်အခက်အခဲတစ်ခုအတွက်เนาะနှီးမျိုးစုံနဲ့ပြေးလေအောင်စ조사အထုတ်လိုကြတဲ့ပုံစံတွေအတွက်တိထားတဲ့ ਨੇ အကြောင်းအရာလေးတွေပေါ့เนาะအဲ့ဒါဖုံဖုံတို့ဆက်ဆက်ကနေပန်အင်္ဂုထုထဲမှာဗဒကတုတ်တန်ဆိုပြီးတော့လာတယ်เนาะဗဒကဆိုတာကောက်မြတ်တဲ့သဘောပေါ့ဘာကောက်တာတော့လုံးမင်းအသေးကောက်တဲ့သဘောကိုယဉ်ညွန်းတာအဲ့ဒီမှာရှင်သာတိဗုဒ္ဓကရန်နေကိုခေါ်တာ နော်ကိုကိုကိုအသေးဆိုးအောင်လုတ်နေတဲ့ယဟန်နေရှိ诶တဲ့ဒါယဟန်နေကိုဟောတဲ့တရားမို့လို့ဘလိုပုပ်ကိုမျိုးတုန်းဘလိုယဟန်မျိုးတုန်းနော်အသေးမကောင်းတာဘို့အရင်ပြောတာတူပါဟုတ်လားကံမာရာမောတဲ့နော်အကြီးမပါတဲ့အလုတ်တွေနဲ့အချင်းကုန်းနေတာကိုပြောတာဟုတ်လားနော်သူတရာကောင်းတရားအလုတ်သူတရာကောင်းတရားကိုတီးဖို့အလုတ်နော်ဒီကုသရေးအလုတ်ဒီအလုတ်တွေအရလွယ်လို့ကြံတဲ့အလုတ်တွေရဲ့ပုံမှာစိတ်ဝင်စားပြီးဟိုဟာလေးလှုပ်လိုက်ဒါလေးလှုပ်လိုက်ဘာလဲလို့လဲမေမေရရပြရရမရှိဟုတ်လား အဲ့လိုမျိုးမထီရောက်တဲ့အိတ်တန်ဘိုးမရှိတဲ့ခုနကစကလုံးကကောင်းမှန်တယ်အရင်းမပါတဲ့အလုပ်ဆိုတာအကောင်းဆုံးပဲဟုတ်လားအရင်းမပါတဲ့အလုပ်တွေကိုလုပ်ရင်းနဲ့မလုပ်နိုင်ဘူးအချင်းကုန်းနေတာအဲ့ဒါကိုကမာရာမောကမာရတော်အမှုကိစ္စအတွက်မှာမွေလျော်တဲ့အမှုကိစ္စအတွက်လုပ်နေရတော့ပြောနေတဲ့ဒါကိုစိတ်ဝင်စားနေတယ်အဲ့လိုလူမျိုးဟာအသေးဆိုးလိုက်မယ်လို့ပြောတယ်ဟုတ်တယ်အသေးကောင်းမှုအလုပ်ကိုသူပြစ်ထားပြီးတော့တန်ဘိုးမရှိတဲ့အရင်းပါတဲ့လုပ်တွေနဲ့အချင်းကုန်းနေတဲ့အတွက်ကြောင့်အသေးဆိုးနိုင်တယ်ဗျ နောက်ဒုတိယပါတော့ဘတာတာမောတဲ့စကားပြောတာပြောနေတာပြောရင်ပြင်းကိုမပြင်းမှုစကားမြင်ပြောနေရမယ်ဆိုလို့ရှင်ချိန်ကုန်လို့ကုံမသိဘူးဟုတ်လားအဲစကားပြောတာကိုပြောတဲ့လူက तू ကိုနိုင်ကသိမ့်မသိဘူး तू ပြောချင်နေရဆိုတော့ဘေးကကြားတဲ့လူကသိတယ်ဟဲ့ဒီလူအတန်လည်းအင်းနဲ့ကြားနေပါလားဆိုတာဟုတ်လားเนาะအဲ့ဒါစကားပြောတဲ့နေရာမှာပြောမှုနေလို့ရှင်လည်းပဲအသေးဆိုးတဲ့တဲ့နောက်နေတာတာမောတဲ့အိတ်ဆက်ချဲကပြောမှုနေအိတ်ဖို့ပဲစူးစားနေတယ် အင်းဒါတော့မပြင်းတယ်လို့မရှိဘူးဟောအိဖေးအချင်နေတယ်အမဒါလည်းပဲသွားမစမ်းနဲ့တော့ तू ကလည်းပဲစွဲတယ်အချင်ရတယ်ဟုတ်လားအိနေကြအချင်းလေးဆိုရင်မဟုတ်ချင်ဘူးအချင်နေတယ်ဒါလည်းအသေးဆိုးတဲ့ဒဲတဲ့နောက်တင်ဂနိကာရမောတဲ့အပေါင်းအသင်းမှာမွေ့လေရောလားเนาะအချိတ်ဆက်တွေများနေတာဟိုလူလည်းသိဒီလူလည်းသိဟာဟိုလူကိစ္စဒီလူကိစ္စဒီအကုန်လုံးသူကောင်းနေမှာရှိဘာဘာတွေဖြစ်နေလဲတော့အပေါင်းအသင်းမှာမွေ့လေရောနေတာအဲ့ဒါအသေးဆိုးတဲ့ဒဲတဲ့နောက်တန်သက်ကာရမောနှီးနှောမှုမှာပြောင်းမွေ့တယ် ပိုပြီးတော့ तू ကတော့နှီးဆက်သွားတယ်။အပေါင်းအသင်းတွေမကတော့သူကတော့အများကြီးပဲသူ့ရဲ့အတိတ်တွေကပိုးပြီးတော့ကျေပြန့်တယ်။နှီးနှောမှုပတ်သက်မှုဆက်ဆက်မှုတွေသူ့အလုံးများတယ်။အဲ့ဒါလေးနဲ့ပြောနေတယ်တဲ့။ဒါလည်းပဲအတေဆိုးခြင်းအကြောင်း။နောက်ပပင်္စာရာမောတဲ့။ပပင်္စာတရားမှာပြောမွေးနေလူလည်းအတေဆိုးတဲ့တည်တယ်။ပပင်္စာတရားကြားဦးနေနော်။ဘာလဲတော့တဏမာနာဒိဋ္ဌိဟုတ်လားတဏမာနာဒိဋ္ဌိနော်။ငှာဆိုတဲ့အမြင် ဓာတိအမြင်နဲ့နေရတာနှစ်တက်ငါဥစားတွေဆိုတော့အမြင်နဲ့နေနေရနှစ်တက်ငါဆိုတော့အထင်ရောက်မှုတစ်ခုနဲ့နေနေရတာကိုနှစ်တက်တယ်ဟုတ်လားအဲ့ဒါလိုမျိုးပပင်စာတရားမှပျော်မွေ့နေတဲ့ပုံစံတွေကလည်းအသေးဆုံးတဲ့ဒီအဲ့ဒါကိုကိုအသေးကောင်းကျင်တယ်ဆိုလို့ရှိရင်ဒီတရားတွေစန့်ကျင်ဘက်ဖြစ်အောင်ကြိုးစားရမယ်အကင်ရွေတာပုံမှန်တို့ကအမှုကိစ္စမှပျော်မွေ့နေမယ်စကားပြောမှုမှပျော်မွေ့နေမယ် วิเศษจินมาปรหมณ์ม่วยณีเมอปองเทมมาปรหมณ์ม่วยณีเมย้อนโนจินมาปรหมณ์ม่วยณีเมปาเมศาเตย่าดิมาปรหมณ์ม่วยณีเมสื่อยณบัตติกัมปรณณฮอดิณบัตติกากาลากิริยาไอ้ปุ๊กโกอะธีมะก้าวနိုင်ဘူးไอ้ปุ๊กโกกွယ်လွန်ခြင်းဟာမကောက်နိုင်ဘူးလို့ပြောတယ်ဟုတ်လားဒါကြောင့်အသေးကောက်ခြင်းဒီစိုးရတဲ့အနေထား6မြို့ဘာလို့မှာလို့ရှောင်ခြင်းရမှာနော်နာကမ္မရာမတာဟုတ်လားအမှုကိစ္စအသက်မှာม่วยလေတဲ့သဘော ನೇ အောင်လောရမှာ ငါလု <speaking> ံရင no? <speaking> ်လ <speaking into en du stimulus> <speaking> ုတ်ကဘာလဲဆိုတော့မျက်ချီမပြက်အောင်ဘောနော်ဆိုလိုတာဟုတ်လားပြီးတော့ဗါတော့နဗတ္တာရာမောစကားပြောမှုမှာမပြောမှုอย่าง調査ရမယ်နနိဒါရာမောအိဆက်ချင်းမှာမပြောမှုอย่าง調査ရမယ်နတင်ကိကာရာမောနအပေါင်းသိမ်းမှာမပြောမှုอย่าง調査ရမယ်နတန်သက်ကာရာမောရောနှိုးချင်းမှာမပြောမှုอย่าง調査ရမယ်နပပင်္စာရာမောနပပင်္စာတရားမှာမပြောမှုอย่าง調査ရမယ်ပပင်္စာတရားမှာမပြောမှုမပြောမှုခြင်းမှုဆိုရင်တော့မင်းကွန်စလိုကြီးရေးတဲ့ အော်ဝိပဿနာလင်္ကာကိုအေးအေးတန်းရွတ်ကြည့်နေနှစ်ချုံလေးပါတွေ့တော့ငါငါဥစ္စာငါလက်ပြားတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတသက်ပါတကားဆိုတာအပ္ပိဉ္စတရားကိုခွာနေတာပဲဟုတ်တယ်မဟုတ်လားအမားတို့မနေ့တိုင်ယွတ်ယွတ်နေတယ်နေတ္တမမနေသောဟာမသမိနမေသောအတ္တာဆိုအဲ့ဒါပဲလीဟုတ်လားဓာရီယာငါမဟုတ်ဘူးဓာရီယာငါမဟုတ်ဘူးဓာရီယာငါလို့ထင်လောက်စရာအရာတွေမဟုတ်ဘူးလို့တဏ္ဍာမာနာဒိဋ္ဌိကိုခွာခိုင်းတဲ့ဒေသနာတွေအဲ့ဒါတွေက ကိုရွတ်နေတဲ့ဟာရဲ့အတိတ်ပဲကိုကကိုသိအောင်လေဂျိုဘာအထုတ်ကိုလှူလေးတယ်နော်ဟုတ်လားအေဓမ္မမအေသောဟမသမီးအေသောမိအတ္တာဒါမှားနေတယ်နော်အဲ့ဒီအမြင်တွေကဟုတ်လားငါငါ့ဥစ္စာငါ့လေးပြာဆိုတဲ့အမြင်တွေနဲ့နေနေတာအဲ့ဒါပပင်းဆာမပြောမှုထားဘူးနော်နေဓမ္မမနေသောဟမသမီးနမေသောအတ္တာဧဝမေတံယထာဘုဒ္ဓတမ္မပညာယတ္ထပံဟုတ်လားဒါကမှမှန်ကန်တဲ့အမြင်မှန်ကန်တဲ့အသိပေါ့နော်အဲ့လိုမျိုးပုံပုံတို့နော်ဂျိုဘာအထုတ်နိုင်မယ်လို့ရှိရှင် ပဒကံမရနဲ့ဟောဒီဗတ္တိကကာလာကိရိယာအဲ့ဒီပုဂ္ဂိုလ်ရဲ့တည်ခြင်းဟာကောင်းလိမ့်မယ်အဲ့ဒီပုဂ္ဂိုလ်ရဲ့ွယ်လွန်ခြင်းဟာကောင်းလိမ့်မယ်လို့ဒါကဘုဇုရဲ့အမြင်လေရှင်သာရိပုတ္တရာကိုရမေကြီးရဲ့အမြင်အဲ့တော့မြတ်စွာဘုရားကဒီတည်ခြင်းเนี่ยပြည့်တ်ပြီးတော့ကောင်းသောတည်ခြင်းဖြစ်အောင်ွယ်လွန်ခြင်းเนี่ยပြည့်တ်ပြီးတော့ကောင်းသောွယ်လွန်ခြင်းဖြစ်အောင်အနာတမင်းတတိယကြီးကိုဟောခဲ့တဲ့တရားတစ်ပုဒ်ရှိတယ်အဲ့ဒါလေးကိုလည်းဖမုံကပြောခြင်းဟုတ်လားအသေးကောင်းဖို့အတွက်အသေးမဆိုးဖို့အတွက်ဂျိုးမအထောက်တဲ့နေရာမှာ နော်အများကြီးအထောက်အကူပြုမဲ့ဒေသနာလေးတွေလို့ဆိုရမယ်နော်အင်္ဂုတ္တပါဠိတော်တိကန္တိပတ်ထဲမှာအရခိတအရခိတသုတ်တံဆိုပြီးတော့နော်ဗုဒ္ဓတို့သင်ရှားရတယ်။အဲ့ဒီသုတ်တော်မှာမြတ်စွာဘုရားကျောင်းဥပုံဆောင်လာတဲ့အနာပင်အနာတပင်တစ်ထည်ကြီးကိုဟောတယ်။စိတ်၄ပါးတိအရခိတေကာယကမ္မံပိအရခိတံဟောတိဝစီကမ္မံပိအရခိတံဟောတိမနောကမ္မံပိအရခိတံဟောတိ။နောက်တခါကြီးတဲ့စိတ်ကိုမဆောင်ရှောက်ဘူးဆိုရင်ကာယကံ၊ဈီကံ၊မနောကံနောက်ကံ၃ပါးကိုဆောင်ရှောက်ထားတယ်လို့မဆိုနိုင်ဘူး။ စိတ်လွှတ်ထားတဲ့ပုံကိုရအပြောတွေအလုပ်တွေအတွေးတွေဟာလည်းပဲတော့ထိမ့်သိမ့်ထားတယ်လို့မဆွနိုင်ဘူးတဲ့ဘယံမလာပဲဖြစ်မှာပေါ့နော်အဲ့လိုဆိုရင်သူ့ရကာယကံမရှိကံမနှောကံနေရဘာဖြစ်လာမှာလဲတော့ဆွဆွလိမ့်မယ်တဲ့အဝတုတ္တဟောတိတေတနာလေးကိုခွင်းဆက်ကလေးမြင်အောင်နှာထောင်းဟုတ်လားစိတ်ကိုမဆောင်ရှောက်ရင်ကာယကံမရှိကံမနှောကံကံတုံးမဆောင်ရှောက်တယ်လို့မဆွနိုင်ဘူးကံတုံးမကိုဆောင်ရှောက်မထားဘူးဆိုရင်အဲ့ဒီကံတုံးမဟာလောဘဒေါသမောဟဆိုတဲ့တော့ကိလေသာမိုးရီတို့ဖြစ်ဆွဆွလိမ့်မယ် ဒါဆိုရင်အဲ့ဒီကာယကံမရှိကံမနောကံတို့တိပူတိကံပုပ်ဆွေးလိမ့်မယ်တဲ့ဆွတ်ဆွတ်ပံများလာလို့ရှိရင်ပုပ်ဆွေးလိမ့်မယ်အဲ့လိုကံသုံးပါမကောင်းတော့ဘူးပုပ်ဆွေးတယ်ဆိုတာဒုစရိုက်တရားတွေဖြစ်တာကိုပြောတာမကောင်းမှုတွေဖြစ်သွားပြီဆိုတာကိုပြောတာဟုတ်လားအဲ့လိုပုပ်ဆွေးလာပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ရဲ့တော့သေဆုံးခြင်းဟာကောင်းသောသေဆုံးခြင်းမဖြစ်နိုင်တော့ဘူး꽌လွန်ခြင်းဟာလည်းကောင်းသော꽌လွန်ခြင်းမဖြစ်နိုင်တော့ဘူးတဲ့နတ်ဗဒကံမရဏဟောဒီနတ်ဗဒ္ဒိကာကာလကိရိယာသူလည်းအဲ့တိုင်းပဲဟောတယ်ဟုတ်လား ဒါလည်းပဲတဘာဝကြကြစဉ်းစားကြည့်ရင်အလွန်ကိုပဲနော်တဘာဝကြတယ်တဘာဝဆိုင်တယ်လို့ဆိုရမယ်လူတယောက်မဟုတ်တာတွေလောက်တာတွေများတယ်မဟုတ်တဲ့အပြောတွေများနေတယ်အတွေးတွေလည်းမဟုတ်တာတွေများနေဆိုအလွန်ကိုပဲသူ့ရဲ့ဒီကံတို့မှသူ့ရဲ့ဘဝဘာဖြစ်နေပြီရောညံ့နှွမ်းနေပြီပေါ့နော်တေဂာနီးမှကောင်းတဲ့စိတ်နဲ့ဘလို့မှသူ့တေဖို့မလွယ်ဟုတ်လားဘာလို့သူ့ရဲ့စိတ်ကအဲ့လိုဒုစရိုက်တရားတွေနဲ့ပုပ်ဆွေးညံ့နှွမ်းသွားတာလဲလို့ဆိုတော့လောဘဒေါသမောဟတွေဆူဆွပံများလို့ ဘလို့လောဘဒေါသမောဟတွေအရဆွဆွတာလို့ဆိုတော့ तू စောင့်ရှောက်မှုမရှိဘူးထိမ့်သိမ်းမှုမရှိဘူးဒီကံနေဘို့ဟုတ်လားဘလို့စောင့်ရှောက်မှုထိမ့်သိမ်းမှုမရှိတောင်ဆိုတော့ तू စိတ်ကလေးကိုလွှတ်ထားလို့အဲအညာလေးကိုဘုံဘုံတို့အ धिक အေးပါလေတော့ချက်ကိုမြင်ဖို့လိုတယ်ဟုတ်လားစိတ်ကိုလွှတ်ထားရင်ကံတုံးမလွှတ်ထားရအောင်မလွှတ်ထားရင်ဆွဆွမယ်ဆွဆွရင်ပုတ်ဆွေးမယ်ပုတ်ဆွေးရင်အဲ့ဒါဒီဘဝတံပိုးမဲ့တဲ့အတွဲကြောင်းတေကာနေမှာ तू ဆွဆွဘာမှအဆုံးတားရလိမ့်မယ်ဒါပြောတာဟုတ်လား แล้วผมไม่สัวเปียอุมาบลุไปတော့ไอ้เตไอ้หงโอ้เตไอ้ตะลุงก็กาวโมมะทาบุဆိုလို့ယင်ไอ้คอโหเล่ส่องๆถาดะเล่โลมะสุไหนหมู่อกาดิอะคิดิต่ายดิเบยยากูเบยใสบ้ายกูมาส่องๆถาดะเล่โลมะสุไหนหมู่ปาพุโลတော့กาวกาวโมมะทาบุဆိုယင်โมยวรายญูတော့เมโมซูတော့เมโมซูบะมะยาลายดิอะสาวเยอะใสบ้ายดิอะกงลงหะบะဖြစ်ตั่มาတော့ซุยเมียดตั่เมมะจาเกมาเบเตอวะยายเล้ตั่เมเป็ดชีตั่เมเอ่อน่ะเนอุมาไปอ่ะเนาะ ဒါကြောင့်စိဆိုတာခန္ဓာအိမ်ရဲ့အမိုးပဲဆိုတာကိုဘုံဘုံတို့နားလည်ဖို့လိုတယ်။သူ့ကိုကောင်းကောင်းမမိုးနိုင်ဘူးဆိုတာနဲ့ခန္ဓာအိမ်ကဘာဖြစ်သွားမှာလဲ။အရှင်းရှင်းခြုံရင်းပျက်စီးသွားမှာပေါ့နော်။ပထမအဆင့်ဆွဆွမယ်ဒုတိယအဆင့်ပုတ်ဆွေးမယ်တတိယအဆင့်ညိုင်လဲဖို့ပဲရှိတော့တယ်။ဟုတ်လားအသေးမကောင်းဘူးဆိုတော့အဲညိုင်လဲရတော့တာပဲ။နော်။ဒါကြောင့်ကိုယ့်ဘဝကိုတီတီငိမ့်ငိမ့်အဆုံးသက်ချင်တယ်ဆိုလို့ရှိရင်အကန့်တုံးမကိုမလုပ်ရမှာတော့မပုတ်ဆွေးအောင်စိုးစားရမယ်။ ဘာလို့ဆွေးဖို့ရှိရင်မဆူဆွဖို့လိုတယ်မဆူဆွဖို့ဆိုရင်စောင်းရှောက်ထားဖို့လိုတယ်စောင်းရှောက်ဖို့ဆိုရင်အဓိကဘာကိုစောင်းရှောက်ဖို့လိုတော့စိတ်ကိုစောင်းရှောက်ရမှာအဲ့လိုမျိုးဆိုတာပြရတော့เนาะတမျိုးတစ်ခုတည်းပဲခေါ်လိုက်တယ်လို့တောင်းဆူနိုင်တယ်เนาะအသေးကောင်းကျင်တယ်ဆိုရင်အဓိကဘာလို့လုပ်ကိုစိတ်ကိုစောင်းရှောက်ရမှာပဲเนาะဘာလို့လို့စောင်းရှောက်ရမှာဆိုတော့စိတ်ကအလွန်မပြည့်စည်လွယ်တယ်လောဘဒေါသမောဟဖြစ်တယ်ဆိုတာစိတ်ပြည့်စည်တယ်လို့ဒီနေရာမှာဘုံဘုံကယဉ်ညွတ်တာဟုတ်လားအာရုံနေနေတွေ့တိုင်းတွေ့တိုင်း အကျင့်နဲ့ဇရာတွေ့ရင်တောတာဖြစ်တယ်မက်မောဇရာတွေ့ရင်လောဘဖြစ်တယ်ဟုတ်လားဒီတိုင်းမဲ့ဘာမှမသိလိုက်ဘူးဆိုရင်မောဟကတော့အခြေခံဖြစ်နေတာဟုတ်လားအဲ့ဒီလိုဖြစ်တိုင်းဖြစ်တိုင်းဘုန်းဘုရားရဲ့စိတ်ဟာမဖြစ်နေဘူးပျက်စီးနေတယ်ယိုယွင်းနေတယ်ဟုတ်လားအဲ့ဒီလိုပျက်စီးမှုယိုယွင်းမှုမရှိအောင်ဒီစိတ်ကိုမြတ်စွာဘုရားဒီမှစောင့်ရှောက်လို့ပြောတော့ဘာနဲ့စောင့်ရှောက်အောင်မှာတော့သတိနဲ့စောင့်ရှောက်ဟုတ်လားဘာနဲ့စောင့်ရှောက်အောင်သတိနဲ့စောင့်ရှောက်အောင် တတိဆိုတာကဖြစ်နေတဲ့သဘာဝကိုသိနေတဲ့သဘောအတိအမပြုတ်နေတဲ့သဘောကိုပါခေါ်တော့တတိဟုတ်လားတည့်တည့်ပြောရရင်ကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေရဲ့ပုံမှာအမှန်ကအောက်မေ့မှတ်ရရဝင်လေထွက်လေကစပြီးတော့သိအောင်မြတ်စွာဘုရားလေ့ကျင့်ခိုင်းတာမရှိဘူးလားရှိရနော်အဲ့လိုတတိထားပါမလားလို့ရှိရင်တတိထားတဲ့အချိန်တိုင်းမှာဝိရိယနဲ့ပါတာပဲဝိရိယမရှိရင်တတိอ่ะဖြစ်ကိုမဖြစ်ဘူးဟုတ်လားအဲ့တော့တတိထားနေတဲ့အချိန်မှာဝိရိယပါတယ် အဲ့လိုသားတဲ့ချိန်ပန်းအချိန်ရေးအတွက်များလာလို့ဆိုလူများလာပြီဆိုရင်တည်ငိမ့်မှုတမာရီလဲပါလာတယ်ဟောသတိဝရိယတမာရီဖြစ်လာနော်အဲ့ဒါကိုမက်ခင်ရှေပါရှုတော်မှာကြည့်မယ်ဆိုရင်ဘာလို့ခေါ်တော့တမာရီမက်ခင်သုံးပါဟုတ်လားစဉ်းစားနော်အဲ့လိုမျိုးပုံမှန်တို့သတိနဲ့ဝရိယနဲ့တမာရီနဲ့အထိုင်အဲ့လောက်တည်ငိမ့်လာပြီကျိုးပန်းအထုပ်နေတယ်ဆိုတော့အနေထားမျိုးရောက်လာပြီဆိုရင်သူ့ရဲ့အတိသူ့ရဲ့အမြင်သူ့ရဲ့အတွေးသူ့ရဲ့အကြံအဲ့ဒါတွေကလဲမှန်လာ သမထိဋ္ဌိသမာသင်္ကပ္ပပါ့မနော်မတိမြဲမှုကိုသိလာတယ်မတိမြဲမှုကိုကြံစည်တတ်လာတယ်အော်ဖြစ်ချင်းတရားတွေကဒီလိုပါလားသမာသင်္ကပ္ပကိုလည်းတံပေါ်ထားတတ်ဖို့လိုတယ်နော်သမာဓိဋ္ဌိကိုပဲတံပေါ်ထားလို့မရဘူးသမာသင်္ကပ္ပကိုလည်းတံပေါ်ထားရမယ်ဟုတ်လားကိုယ့်ရဲ့နော်တိုင်းဝိုင်းပြီးတော့ကြံစည်နေတဲ့တွေးတောနေတဲ့သဘောတွေဟာမှန်ကန်ဖို့လိုတယ်ဟုတ်လားအဲ့ဒါဆိုလို့ရှိရင်သမာဓိဋ္ဌိကိုလည်းဘာလို့မဟုတ်လို့အပြ ्यू ့မယ်မှန်ကန်စွာတွေးတဲ့အခါမှန်ကန်စွာကြံတဲ့အခါမှာမှန်ကန်စွာမြင်သွားတယ်နော် အဲ့အဲ့ဒါပါခေါ်တော့ပြညာမက်ခင်နှစ်ပါမက်ခင်ရှင်းပါတဲ့မှာနောက်တိလားမက်ခင်သုံးပါထဲလိုက်ဘာဖြစ်သွားရောမက်ခင်ရှင်းပါဖြစ်သွားရနော်ဒါကြောင့်ခုရဲ့စိတ်ကိုထိန်မှုမြတ်စွာဘုရားကတော့နော်ဥမာလေးနဲ့လှလပပါပါလေးပြောတဲ့တုတ်တန်တစ်ခုရှိတယ်။အဲ့ဒါပါအားလုံးဆိုတော့စိတ်ဆိုတာမြေအိုးတစ်လုံးလိုပဲခန္ဓာကိုယ်ကမြေအိုးလိုမြတ်စွာဘုရားဟောတာမျိုးစိတ်ကိုလည်းမြေအိုးလိုဟောတယ်။ခန္ဓာကိုယ်မြေအိုးလိုဟောတာပြည့်စီးလွယ်လို့ရုပ်ပိုင်းဆိုင်ရာဖောက်ပြန်လွယ်လို့မြေအိုးလိုဟောတာစိတ်ကိုမြေအိုးလိုပြောတာလည်းပဲ တော့မတော်တာမောဟဖြစ်လွယ်လို့တုံ့လှုပ်လွယ်လို့ပြက်စီးလွယ်လို့သူ့ကိုလည်းမြေอู้လို့ဟောတာဟုတ်လားအဲ့မြေอู้ကိုဒီတိုင်းຖ້າမယ်ဆိုရင် तू อ่ะလှုပ်လွယ်တယ်တဲ့ क्वे လွယ်တယ်ပေါ့เนาะသူ့ကိုກະຍုတ်ຂွေບໍມາတင်ຖ້າມາ तू อ่ะบ่ဖြစ်ມາတော့တီးញိမ့်ပဲဒီတိုင်းကະຍုတ်ຂွေမပါလို့ຊິຍັງဒီမြေอู้ຫາบ่ဖြစ်ມາတော့ອເມດັນເລັ່ງနေແມ່ບໍ່ຫນໍທຸກຄູ່ເນຕိုက်ຫມິດາແນ່บ่ဖြစ်ຕ້ອງມາດຸပြက်စီးແມ່ အဲ့လိုဆိုလို့ရှိရင်စိတ်မြေးအိုးအတွက်နော်တည်ညင်အောင်ထိအင်းပေးတဲ့ကြွက်ခွေရပေးရလဲလို့မြင်မိခင်ရှင်ပါပဲလို့ခေါ်ဟုတ်လားဒါကြောင့်မခင်ရှင်ပါကြွက်ခွေပေါ်မှာကိုယ့်ရဲ့စိတ်ကိုညင်အောင်မလုပ်ရမှာတော့ထိညာနော်အဲ့လိုညင်အောင်ထိအင်းတာကိုပဲဒီနေရာမှာစိတ်ကိုစောင်းလျှောက်တယ်အဲ့လိုစောင်းလျှောက်မှရခြင်းကံတုံးမကိုစောင်းလျှောက်ပြီးဖြစ်စောင်းလျှောက်ပြီးသားဖြစ်တယ်ကံတုံးပြီးကံတုံးမကိုစောင်းလျှောက်ထားတယ်ဆိုလို့ရှိရင်မဆုဆုဘူးမဆုဆုဘူးဆိုရင်မပုပ်ဆွေးဘူးဒါဆိုရင်သူ့ရဲ့သေးခြင်းတည်းဟာကောင်းလိမ့်မယ် အိမ်တလုံးကောင်းကောင်းမိုးရတယ်ဆိုလို့ရှိရင်အိမ်ရဲ့အင်္ဂါအစိတ်အပိုင်းအားလုံးတိုင်းကိုဖုံဖုံတို့စောင့်ရှောက်ပေးရဖြစ်တယ်မိုးရရမဆိုးဆွတ်တော့ဘူးဒါဆို့ရင်မပုတ်ရွေးတော့ဘူးဒါဆို့တိအိမ်ဟာတာရှီခံပဲဒါဥမာလေးတွေနဲ့ဆက်ဆက်ပြီးတော့တွေးဖို့ဖုံဖုံကပြောပြတာဟုတ်လားဒါမြတ်စွာဘုရားကတော့တမျိုးလေးပဲဗါတော့ပြောတာလိုက်တယ်เนาะအသေးကောင်းခြင်းနဲ့အသေးမဆိုးခြင်းဘူးဆိုရင်ကိုယ်စိတ်ကိုဘယ်လိုမလို့စောင့်ရှောက်ရမလဲဘာနဲ့စောင့်ရှောက်ရမလဲတတိနဲ့စောင့်ရှောက်ရမလဲပိုးပြီးတော့ကြည်ကြဲပြည့်ပြည့်နားလေခြင်းနဲ့ဆိုရင်တော့ မကင်ရှိပါကရုတ်ခွေပေါ်မှာကိုယ့်ရဲ့စိတ်ဓိဥသောအိုးကိုတင်ထားနိုင်မှုလို့လိုတယ်ပေါ့နော်ဟုတ်လားဒါရီအဘာတွေတို့အသေးကောင်းမှုမြတ်စွာဘုရားပြေးခဲ့တဲ့နီလန်းနေပေါ့တော့မဖြစ်မနေချင်းဆိုင်ကြရမယ်ဘဝရဲ့အရေးအပါအဆုံးပြည်တနာတစ်ခုကိုဖြည့်ရှင်နိုင်ဖို့အတွက်အကောင်းဆုံးပြင်ဆင်မဲ့နီလန်းပြင်ဆင်ရမယ်နီလန်းတွေမြတ်စွာဘုရားပြေးတာဟုတ်လားဒါကြောင့်မလို့ဘုန်းဘုန်းတို့နော်ဏီကုန်းကျုပ်လေးပါနဲ့ဏီကုန်းချုပ်ချင်တော့ဆိုတော့သေတနာတော်တွေတော်တော်များများပါမြတ်စွာဘုရားဟောခဲ့တဲ့ နော်ဇာယထဘိခဝေမာပမတ္ထာမပစ္ဆဝိပတိတာရေနော်ဟိုတားအယံအမကံအနုဒတတည်းဟုတ်လားဒါလေးနဲ့ဘုန်းဘော်ဒီကုန်းချုပ်ချင်းနော်ဇာယထဘိခဝေမာပမတ္ထာနော်ယဟန်းတို့မမေ့ကြနဲ့တဲ့မာပမတ္ထာမမေ့နဲ့တဲ့ဇာယထဆိုတာနော်ကိလေသာအမှိုက်ကိုဉာဏ်ပညာディースူသုံးမီနဲ့ရှုတ်မြိုက်ကြလို့ပြောတာဟုတ်လားပွားများကြဆိုတဲ့အတိတ်ပဲလဲတာပဲနော်ဇံဝင်စားကြဆိုတဲ့အတိတ်ပဲလဲ ဒါပဲဇံကလည်းနှစ်မျိုးရှိတာကိုအာဒမ္နုပဇံလက်ခနုပဇံနော်ဒီငြိမ်မှုနဲ့သွားတဲ့ဇံရှိတယ်လို့အိဋ္ဌာဒုက္ခအနတ္တကိုသိမြင်မှုနဲ့သွားတဲ့ဇံလည်းရှိအဲ့ဒါကိုလက်ခနုပဇံခေါ်တာဟုတ်လားအဲ့ဒါမျိုးဆိုပါပြန်ရမေးမနေနဲ့တတ်နိုင်တဲ့မြားစူးစားအထောက်ချာဒီစာပိုဒ်ကိုပြောတာဘာဖြစ်လို့တုံးမာပိဿဝိပရိတာရင်တော့ဟူတာရန်ရောအမာကံအနုဒါတနေနော်ဒီကဏိခါကာလရောက်မှအော်ငါဒီကောက်မြတ်တဲ့လှုပ်တွေမလုခခဲ့ရပါလားဆိုတဲ့အနန္တတရားရင်နဲ့ အိုးရဲ့စိတ်နှလုံးကိုမပူပန်မပူပန်ကြစေတဲ့ဒါသင်တို့တွင်ငါဘုရားရအစုံမှာဩဝါဒဖြစ်တယ်ဆိုတာမြတ်စွာဘုရားပြောတာနော်ဒါကဏိကုံချုပ်လေးဒါနဲ့ဏိကုံချုပ်နော်အဲ့တော့ဗုဒ္ဓတို့ဒီကနေ့နော်တရားကောင်းခြင်းလေးကဘလို့ပေးတာတော့နော်ထွက်ခွာသွားမြည်သူများအတွယ်တဲ့ဟုတ်လားကြံရည်သူများအတွယ်ဆိုတဲ့တရားရအဆက်လို့လည်းဆိုနိုင်တယ်ဗောနော်ဒါကလူတိုင်းထွက်ခွာသွားကြရမှာဆိုတော့နော်ယောဂဝุရဏဖြစ်ပြီးတော့တည်ရန်သေးသေးပုံကိုယ်တွေအတွယ်ရည်ရွယ်တယ်လို့မအောင်မိလေနဲ့နော် အကုန်လုံးတော့เนาะဓာတ်ရိုက်မဖြစ်နေတော့သက်ဆိုင်နေတဲ့တရားတစ်ခုလို့မဆိုနိုင်ဘူးလားဘာလို့ဆိုလူတိုင်းအနေနဲ့အမြန်ထွက်ခွာကြရမယ့်လူတွေရှိပဲဟုတ်လားသို့တော့ပြောခဲ့ပြီပဲလူမမာလာမေးတဲ့လူကလူမမာအရင်တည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 ်တော့နေကြတာဒီဖက်နဲ့လောဟုတ်လားဒါကြောင့်မလို့လူတိုင်းလူတိုင်းเนาะမเตรียมမှုနဲ့တော့နေကြရတဲ့အနေအထားတစ်ခုကိုနားလည်ပြီးတော့เนาะပြင်ဆင်ပေါက်တွေ့ရမယ့်တည်ခြင်းတရားတွေเนาะနှီးမှန်လမ်းမှန် ကြွတင့်ပြင်စင်နိုင်ကြစီဘုဒါဘုံဘုံတို့တွေ့ခွာသွားမိတူများအတွဲဆိုတဲ့တရားကောင်းရှင်နဲ့တရားလေးတဘုပြောပါတယ်เนาะဒါကြောင့်အမေမလှရောက်မှာပေါ့မစားတော့တတိတရားဖြင့်เนาะအလွန်အေးပါတဲ့တည်ခြင်းတရားအတွဲเนาะကောင်းမွန်စွာယဉ်ဆိုင်နိုင်အောင်ကြွတင့်ပြင်စင်နိုင်ကြရတဲ့တရားကောင်းတွေဖြစ်ကြပါစေလို့ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလုပ်အထောက်ချရတဲ့ဒါနာတီလာတမရပြညာကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့စွမ်းတတ်တည်ကြဘုရားတပည့်တော်တို့သည်မဲ့ညာပူဇာမြတ်နေဗန်ကို မြန်မြန်ထုတ်ချောင်းမျက်မှောက်ပြုတ်ရစေအေးကုံသားဟူပတ္တနာအောင်စုပြုတ်ရကုန်ရတဒီကဲဘုန်းတော်အလုံးဆုတောင်းကြအမြတ်ဝေးကြမနော်မိမိတို့ပြုတ်ထားတဲ့ကုသိုလ်ကံမှုအစုစုကိုအာယုံပြုတ်ပြီးတော့ဤကုသိုလ်ကံမှုအစုစုတွေကြောင့် ဘရားတိတော်တို့သည်မညံဘုညံမြင့်လေးဘံကိုလင်းမြံထौချမျက်မှောက်ပြုရစေလို့ဆုတောင်းကြမယ်။အလုံးသောတတ်တော်အနန္တကုသကောင်းမှုရဲ့ဖို့ပါကအညီအမျှပြီတော့ချမ်းသာကြပါစေလို့စေနာမြတ်တာရှည်ထားပြီးတော့အများတမ်းများပေးဝေးကြမယ်။အလုံးကြီးညာညာလိုက်ပြီတော့ဆုကြရအောင်။အရှင်ဖေယားအရှင်ဖေယားဘရားတိတော်တို့သည်ဘရားတိတော်တို့ရှနစ်ရခုရှနစ်ရခုပြုလုံအပ်သောပြုလုံအပ်သောဒါနတိလဒါနတိလထမာတိပညာ ကိုယ်တော e ်ကမ e ္မက e. ိုယ်တော်ကမ္မအစုစုတို့သည်အစုစုတို့သည်မညံဖို့ညံညံဖို့ညံညံဘံကိုညံညံဘံကိုညက်မှောက်ပြုရန်ညက်မှောက်ပြုရန်အာကောင်းသောအာကောင်းသောအထောက်အပတ်အထောက်အပတ်ဖြစ်ပါစေတည်ဤကောင်းမှုဤကောင်းမှုဤကုသိုလ်တို့ဤဤကုသိုလ်တို့ဤဘို့ပါကကိုဘို့ပါကကိုအတ္တထင်ရှားအတ္တထင်ရှားရှိမှရှိဖြစ်ကုန်သော ໂພວະມີບະໂພວະມີບະຊິນຍູຕາຈິນໂອອາຊິນຍູຕາຈິນໂອອະສາທາຍີໂພສາທະດະໂບຊິນລີກုံ തോ ຊິນລີກုံ തോ ຕະດວະອະນັນດາໂຣອາຕະດວະອະນັນດາໂຣອາອະນິອະມະອະນິອະມະເພີວີງ້າບາອີເພີວີງ້າບາອີອະມຍາຢາຈະຍີອະມຍາຢາຈະຍີໂກໄຊນະພຽງໂກໄຊນະພຽງຈາມານຈາມານຊັ້ນသာຈາຕິ ဖြစ်ကြပါစေတော့ဖြစ်ကြပါစေ गा ကုတောအမြအမြအမြယူတော်မူကြပါကုန်သောတာတုတာတုတာတုကုတောအမြအမြအမြယူတော်မူကြပါကုန်သောတာတု တာတုတာတုကုတောအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်တော်တာတုတာတုတာတုအလုံးကိုရှိနေပြเจ้ามา찬တာจะပါစီ